Hello. Hello. Hey. Welcome back. အားလုံးကိုကျွန်တော်ပြန်နေပြီးတော့ပဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့ M2 World Cup Championship ကြီးရဲ့နောက်ထပ် Group Stage Hello. Nyata dula chine mtui doke doke nyalu sate nyanyaure witu nyinya wada pyu simde pye doke doke dong zu amwe amye ti jam le adai thang pyu be hey hey
welcome back to the Mobile Legends Bang Bang M2 World Championships 2020, powered by Moontun and supported by Singapore Tourism Board and Skoga. We'd like to thank everybody for coming back to join us, and also IMDA for making this possible. Don't forget, that also includes you guys. We also have to mention Secret Lab, Toomey, SUTL, Singtel, MeWatch, Cathay Cinema, and as well as our official gaming gear, Razer, for making this all possible. And going from zero to hero is made possible in Singapore. Follow Singapore Tourism Board official Instagram account and account at visit _Singapore, and don't forget to hashtag passion made possible to share your fondest memories of Singapore. And don't forget, we would not want to forget to thank PvP Esports, our partners in esports, to turn your competitive gaming dreams into a reality where gaming lives. PvP Esports is Southeast Asia's one-stop platform for amateur and professional gamers alike. Now, finally, with that out of the way, oh my goodness, it was a whole entire mouthful. My name is getting cute as well. With here to me today, it is going to be Butters on the desk. And how are you feeling? Because this is M2 and we're already at the second matchup of today. I mean, for the Philippines, it started out great. It's a 2-0 for them, but right now, that's Group fair. A, well, for Malaysia, you guys. ပြောမလို့ကျွန်တော်တို့ကဒီနေ့ကမှ ID မှာပြဖို့အတွက်ခုနကတော့လှုပ်တော့လှုပ်နေရပါတော့ဒါပေမဲ့ကျွန်တော်အစင်မပြေဘူးဖြစ်နေလို့အားကြောင့်မနှက်ဖြန်မှကျွန်တော်တို့ရအောင်လို့ကြိုးစားပေးမယ်အဲ့တော့အားလုံး ID မှာကြည့်ဖို့အတွက်ကြိုးစားနေ brother ရှိရဆိုလို့ရှိရင်လည်းအားလုံး sorry ပါကျွန်တော်ဒီ YouTube ကနေပဲဒီနေ့တော့ပြလို့တော့ရမယ်ပေါ့နော်မနှက်ဖြန်ကြောက်တော့မှဒါကျွန်တော် ID မှာလုပ်လို့ရအောင်လုပ်ပေးပါမယ်အဲ့တော့အားလုံး sorry ပါမကြခင်ပါဘာမစ်ကိုပဲစပါတော့မယ်အားလုံးဘယ်မှမသွားဘဲနဲ့ပဲလုံးဆက်ရှိရလိမ့်မယ်ဆက်လှုပ်ထားပြီးတော့အားလုံးပဲဒီရှေ့ကိုချက်ချင်းပဲပြန်ပြီးတော့လာခဲ့ပါအားလုံးမကြခင်ပြန်ပြီးတော့တွေ့ကြပါမယ် Burmese Ghouls pushing up and pulling and surprising a lot of people actually in their first debut. And this is the Group A, by the way, ladies and gentlemen. Just to make it clear that Group B, the first match was Group B, and now it's going to be Group A. Now, going back to what you were saying, I really think that Burmese Ghouls, they are kind of like the dark horses of this tournament. They're huge dark horses. Yeah, and they have the talent, they have the potential. It's just that they lack this certain ways of closing a match at certain points in time. Where, as for UDeVo, the only thing that I'm thinking of about them here right now is a new hero that they're gonna, utilize and use, something that they discovered by themselves, and probably, the element of surprise. Element of surprise. Like that's true. Information is scarce when it comes to like the Russian team. So actually for the non-MPL teams, let's just say that information is scarce. You wouldn't really know about them if you don't really follow the teams. But for the MPL teams, the VODs are everywhere. Oh, yeah. So if they use that to their advantage, that is going to be something that they can use to win the games. This is interesting because we've had many discussions previously about M1 the first time everybody is coming in together and everyone's unsure about what they should be doing. 10-second gaming now turned to 10-second gaming. Frost had some great preparation coming into it and really pushed their way all the way to a pretty high standing against a lot of these MPL teams. But coming into M2, it's about that catch-up game. How much have these outside teams from the MPL regions really caught up to what we are seeing here today? And looking at whatever it is, we are going to head into something right now, ladies and gentlemen, and let's just throw it in. Yes, let's have a look at the current standings here. What's going 2-0 against Toda, pushing them down to that third, while Omega taking that top spot with 100% win rate for now, but that could easily change by the end of today. And as you can see right now, this is the only group that has standings as of the moment, because everyone is at a standstill at a 0-0. But that will change for Group A once this match ends. Yeah. And I'm excited to see how much it's going to fluctuate here, because obviously it's looking for, the Filipinos cheering back at home, absolutely, no doubt about it. Malaysia just kind of like, licking our wounds a little bit, but don't worry, this could easily turn around. Now, some of the teams here, Impunity KH, also going to be one of the teams that we're going to be looking out for in Group B. But you talked about Burmese Ghouls being that dark horse, and we were doing a little bit of media work before this with the little Paquito challenges. We got to see
little bit of the mechanics from some of these players, and I'm telling you, You were the ones who did the voiceover for yeah, that, right? we did the voiceovers, so we actually got to see the players playing it from their perspective, and they're actually kind of nutty. And yeah, you need that crazy playstyle. You need that crazy mechanic. I mean, team-wise, it's great, but you know what? You really have to have that talent, that individual mechanic to actually outplay people here. Because right now, you are facing against the best players in the world. So you need to be at the top caliber level if you really just want to face them in lane or probably in a clash. Yeah, I would totally agree here. But we got to remember, this is still the group stage. Nobody is really going to get heavily punished, but you obviously want to be able to reach that top spot and secure yourselves into the next phase. Upper bracket means 2 lives in the playoffs, while lower bracket, if you don't make it to the top spot of your group, that only means you have 1 life, and 1 loss could, make you just drop out of the tournament all in all. Yeah, definitely. A lot of the teams don't want to be put in that position. So it's better to get those points very early on rather than, try to scrap them up later in. Now, looking at, we did talk about Burmese Ghouls already. Now, let's put it to UDeVo. UDeVo right now, I'm looking at their lineup and I tried to check some of their scrims that happened. And I'd say that they really like the aggressive lineups. Like, in terms of tank, they like to go for Grok. They like to go for the Hilda. And they almost have the same meta as the Southeast Asian teams that we have here. That is great to hear, because that just means that they are just keeping up with the competitive level. They're keeping up. They understand the meta, and not to mention that the patch actually dropped not too long ago. So it's also about that adaptivity as well. So at least compared to the other MPL teams, they're all just trying to figure out what's the best way to play the game as of right now. And the first person who figures it out is going to basically cheat the system in the group stages. Exactly. But we do have our player lineups. Ladies and gentlemen, it will show in your screens right now. So now let's have a look. This is going to be the Burmese Ghouls. Ruby DD, maybe Kid, Ace, and D is going to be your main lineup for this best of 3. I mean, these guys have shown some really exceptional skills outside in their own MPL as well, naturally netting themselves the champions multiple times. These guys are undefeated locally, but let's see what they're going to bring to the international stage. These guys haven't left each other's sides ever since that MSC showing that they did last year, and right now, I think in a way we can say that they're the most consistent, and in terms of the connection, the synergy, I think they're the most stable in the M2 World Championships. Absolutely. I mean, the bonds between these players, it's got to be something else, because a lot of teams change it up every single time, and you never really know whether it's going to be something better or worse. But Burmese Ghouls are exceptional because they've stuck together and they progressively get better and better and better. And you know what? It's hard to hold the top spot for long, especially if you don't have changes. But these guys just held on to that Myanmar MPL title for the longest time that they wanted to. Absolutely. But now, let's look at their competitors here, coming in all the way from Russia itself. It's going to be UDeVo. You know and love these guys coming in from M1. They brought out Natalia for the very first time. We thought it was Troll. We were absolutely wrong, and it popularized it here in Southeast Asia. It's Defender, Sunset Lover, Sawo, One Shot, and Lil. These guys are gonna go aggressive. You know it. Gideon knows it, and everybody knows it, that these guys really like to go for the aggressive. Absolutely. So keep your eyes on their support player, Sawo, because he is going to be the initiator. He is going to be the aggressor every single time. And also Lil as well, both of them. Now, it's kind of interesting here, because we're going to expect to see a lot of that side lane, especially with the way the meta is sort of shaping up. It's going to be the side lanes as well as the supports really pushing that charge instead of the carries. Looking at their pictures right now, by the way, Gideon, look at those eyes, the intensity of that look. They're all killers. Men on a mission to just take that trophy, lift it up, and become the best team in the world. And you know what? UDeVo, they have that chance, and they just have to prove themselves right now for their first series in the M2 World Championships. Honestly, I feel like, especially for the very early days, a lot of the teams are going to be like, okay, this is the performance, this is the like the first game's going to be a little bit of a warm up, and then thankfully it's a best of 3, so they can really start showing their stuff later on in games 2 and 3. Yeah.
at least it's not a best of one, where in a best of one you can just show one strategy, and if you fail, that's it. There is room for error for these teams, and I really like the idea that there is a point system as well, as to not monopolize whatever it is that's happening in one group. Like if you are, let's just say, if you're the best team there, if you lose one game or you lose one series, you should be thinking about, will I make it to the upper bracket? At least there's that, mystery in what's gonna happen at the end of the day. I totally agree. And I mean, best of ones can be very hard to tell the power level of certain teams, because some teams can be really good on blue side and some teams are really good on red side, and the draft becomes a big issue. And then we get to know who has a lot of strategies that they came up with coming into the M2. But there are actually teams who are better at the best of one as well. So who knows? Who knows? Yeah, a lot is up in the air here, and I think this is going to be a perfect time in the group stages to kind of gauge where everybody currently is at and what they are lacking and what they are excelling at, so that when we move into that second phase, we're going to have a much better idea of where the standings are going to start looking like. And this is going to be fun. We are going to head into the draft in a bit. But you know what, Gideon? I'm excited for this game. You're excited for this game. And I hope you guys are excited for this game. Burmese Ghouls versus UDeVo. This is going to be a best of 3. Everything for the group stages, aside from the tiebreakers. If there are tiebreakers, is going to be a best of 3, because tiebreakers are a best of 1. Absolutely. Honestly, I'm excited to see whether or not this is going to be a 2-0 or whether this is going to be a 2-1, because I feel like Burmese Ghouls have a little bit of an advantage because they're much closer to the MPL. I mean, what am I talking about? They are part of the MPL regions, and they have a lot of resources to kind of play around, and just proximity allowing them to scrim with a lot of the other MPL teams within our region is a huge advantage. Getting that, experience, or just basking in the light of whatever it is that the other teams are bringing to the table. You kind of get a perspective on what the other teams want to do, and you can actually incorporate it into your own strategy. So it's a give and take. For sure. And I think for that 14 days that we had, or that they had as well, they could have been scrimming against each other. Who knows? I would agree. I would agree that they had to have some kind of preparation within that 2-week quarantine period time. I will say, UDeVo, what's scary about them is that we don't really know how much they're going to get away with here. They could get a lead and then slowly lose it back. They could play from behind. We don't have a general idea of what their playstyle is going to be looking like, other than the fact that we know it's aggressive. So we're hoping for those picks, the Grox and the Hildas. If it does stray away from that, I'm expecting some of the weirder picks to start showing out. Arguably a Fanny, arguably start going into the weirder picks like Saber at level 4, looking to just go for those pickoffs as soon as possible. Katarina, I mean, there's a lot of options. Yeah, and you know what? I actually watched that UDeVo really likes Selena, the Kagura a bit. So you know that in these guys, they just want to control the jungle as fast as possible onto the enemy team, just try to go for the invade. And right now, people are saying that invade strategies aren't working that well anymore. But for UDeVo, they are caught up with the Southeast Asian meta, but they added their own twist. They go for these Grok tanks, Hilda tanks, Selena support, and just try to be very aggressive. I think they would be willing to go Natalia if given a chance as well. Honestly, yes. But, I mean, Southeast Asia, we saw in the previous draft, Natalia, absolutely 100% pick ban. Selena got through once or twice. Esmeralda, absolutely gone. Like, we shouldn't be expecting to see those. Brody as well, another pretty aggressive marksman if he wants to be, has that range if he needs it, but it's a tough say. And I'm hoping, like in M1, UDeVo are going to bring out something else. They brought up the Natalia last time. We thought it was troll. Ends up it was amazing. Let's see if they're going to do it in M2. And for M2, for Mobile Legends Bang Bang right now, it's not the same as the previous patches. Like, for sure. For the previous patches, we only had like 17 heroes that are activatable in that sense. But right now, everyone is in a way usable for your advantage. So what you do is right now is you try to find the right mixture and the right strategy just to fit in that certain draft. Now, I'm not saying that all of them are going to be playable at the highest level, but given the chance and given the specifics of the situation, you can make the most of one hero, given that he's not probably the tournament's favorite pick. Absolutely. Hey,
Do you know that there was actually an event happening in-game right now to get those M2 exclusive skins? Well, if you're not playing the game, it's understandable if you're watching the stream, but if your friends are at the meantime, they could be earning a lot of M2 coins within the game itself to allow them to get that absolutely beautiful Clint skin. And yeah, complete the task and predict the champion to win M2 coins. Exchange M2 coins for M2 exclusive rewards. M2 exclusive skin and can be gained. This pass can be gained for only 899 diamonds. The event is happening right now till 24th of January. Yeah, so there's still plenty of time. 24th January. I mean, as long as M2 is going on, this event is going to be going on at the exact same time. So don't waste your time. As soon as M2 is over, you got to start grinding right away. And you know what? Just have you spurged? Have you bought the pass? I'm not gonna answer that. I'm not gonna admit I spent money on it. I mean, I grinded it like everybody else. I spend my money responsibly. Don't call me out like that, Butters. Come on, man. I mean, if you ask me, I'll just tell you that I bought it. Yes. Oh man. I mean, 899 diamonds for all these freebies. You have the M2 special avatar border, the M2 exclusive skin, the M2 battle emote, and the M2 sacred statue for only 899. Okay, now you're starting to convince me. I feel like the sales pitch makes sense. All like, right. Even I'm like, okay, I kind of like that battle emote though. I have to admit, the battle emote looking pretty good. But it's time to move over in towards the ban pick. Are you guys ready? Because we are at the caster's desk. And you know what? Getting ready for this pick and ban right now as we head on to the player cams. This is UDeVo versus Burmese Ghouls, game number 1. This is group stages, Group A. And man, right now, they started with a Brody ban for the side of Unique. Okay, အားလုံးပဲကျွန်တော်တို့စောင့်မျှော်နေတဲ့ Burmese Ghouls versus UDeVo back Basel 3 ရဲ့ game number 1 စပါပြီ အဲ့တော့ကျွန်တော်တို့ဒီနေ့ဒါကျွန်တော်တို့မိုင်ရီကနေလွှင့်ဖို့တော့လှုပ်ထားရမယ်အစင်တော့မပြေဘူးတော့ဖြစ်နေအောင်နော်ကျိုးတော့ကျိုးသားနေရဗျဒီကတော့ကျွန်တော် software ပြဿနာလေးရှိနေလို့ပါဒီ software မှာနည်းလေးတိုင်ပတ်နေရပါတော့အားကြောင့်လည်း YouTube only ပဲကျွန်တော်ဖြစ်သွားတယ် sorry ပါကျွန်တော်တို့ဒီဘက်ပြီးသွားရင်လည်း try မအောင်မယ်အဲ့တော့ထားပါမကြည့်မိုင်းဒီမှာလည်းကျွန်တော်ပြီးလို့ရှိရင်လည်းရအောင်လည်းလုပ်ပေးဖို့လည်းကြိုးစားနေပေါ့နော်အဲ့တော့ရဖို့အတွက်လည်းကျွန်တော်နီးဆက်ပါတယ်ဟိုလေ mic တဲ့ user တွေအဲ့ mic တွေကကြည့်မယ်လို့အားခဲထားတဲ့လူတွေကလောလောဆယ်ဒီ data တွေပါသုံးပြီးတော့ကြည့်လိုက်ပါဘာလို့လဲဆိုတော့ကျွန်တော်တို့ဒီ channel ပွဲတွေကို mic တွေကကြောက်လုပ်ပေးပါမယ်เนาะအခုချိန်မှာတော့ data လေးသုံးလိုက်ပါဒါတော့ဒီ YouTube မှာလည်း resolution ချိန်ပြီးတော့ကြည့်လို့ရှိရင်ဘယ်လိုဟို Facebook ကထပ်တော့မှပို့ပြီးတော့ပဲတတ်တာသေးတယ်အဲ့တော့ဒီ YouTube မှာလည်းအစင်ပို့ပြီးတော့ပြည်တယ်ပေါ့နော်အဲ့တော့ဒီကပွဲကိုပဲပို့ပြီးတော့အာရုံစိုက်ပြီးကြည့်နေ brother ရဆိုလို့ကျွန်တော် YouTube လာခဲ့ပါအစင်ပြေပါတယ်အဲ့တော့ကျွန်တော်ဒီ hero pick ban လေးပဲတွားလိုက်ကြအောင်မရီစန်ရှင်းလည်း ban ထားတယ်ပြီးတော့မှ Brody လည်း ban ထားတယ်ဘက်ကဒီ UDeVo ဘက်က Russia အသင်းဆိုပေမဲ့သူတို့လည်းဒီပေါ့နော်ဒီညီမ meta နဲ့လိုက်ပြီးတော့သူတို့လည်းလိုက်ပြီးတော့ ban တော့ ban တက်ပါတယ်နော်သူက meta တော့တည်တယ်ဗျအဓိကသူတို့ဒီဒီ quarantine ဝင်တဲ့နှစ်ပတ်ပေါ့အဲ့နှစ်ပတ်မှာဆိုလို့ရှိရင်သူတို့အနေနဲ့ဒီဆော့ရတဲ့ server နေထားသူတို့ဘက် server မဟုတ်တော့ဘဲနဲ့ဒီဘက် channel ရောက်လာဆိုတော့လေအားကြောင့်မလို့သူတို့ကပို့ပြီးတော့ဒီ meta ဘက်ကိုပို့ပြီးတော့ဝင်လာမယ်ပြီးတော့ရှင် qualify အောင်ထားတဲ့အသင်းဖြစ်တော့ကြောင့်အထင်သေးလို့တော့မရဘူးပေါ့နော်မရဘူးလေသူတို့အကုန်လုံးကလည်းဒီဟာအတွက်အားခဲပြီးတော့မှလာနေတဲ့လူတွေဆိုတော့စင်းပြေမှာပါအဲ့တော့ Burmese Ghouls ဘက်ကဘန်နိုင်တဲ့ကောင်လို့ရှိရင်လည်းမဲသီးတာ Selena နှစ်ကောင်လုံးတော့ဘန်နိုင်တဲ့အချိန်နောက်ထပ်ဘန်သွားတာ Esmeralda ပါ Esmeralda okay အဲ့တော့ Esma ကတော့ကျွန်တော်တို့ဒီပုံပုံလင်းလင်းပြောလို့ရှိရင်ကျန်းနေဗျ Esma ပြီးသွားရင်ယူဆောင်ကြံနေသေးရနော်သိလားယူဆောင်တော့ကြံနေဒီမပန်းသေးဘူး1ပါနေနိုင်ရနော်သိလား ban list ထဲထွက်သွားနေနိုင်နေအဲ့တော့ fighter လို့ဒီ ban နေရတဲ့အချိန်မှာနောက်ထပ်တစ်ကောင် Natalia အဲ့တော့လွတ်သွားတယ်မှာတော့ဒီလက်ပူတွေရောငကားတွေရောကြောတွေရောအများကြီးတော့လွတ်သွားတယ်ပေါ့နော်ကျွန်တော်ပစ်ချင်လို့ရှိရင်အများကြီးပစ်လို့ရတယ်ဒီမှာသူတို့ coach တွေပါတော့ပါတယ်ကျွန်တော်ဘက်ပန်တာကိုပြပွားအဲ့ဒီကောင်တွေကမြေရုရှားအသင်းဆိုပြီးမယ်နော်ညီမနိုင်ငံအကောင်တွေလောက်တိတ်အဆင်မပြေဒီကောင်တွေစပွန်ဆာကြေးပါညာရှိုးလာအောင်အင်ဂျီယာငါတို့ရက်ကွက်ထဲမှာဝတ်တဲ့အင်ဂျီလောက်ပဲရှိတယ်ဟုတ်ဒါလည်းအဲ့လိုတော့ပြောလို့မရဘာလို့ဆိုတော့သူတို့စီမှာတခြားဂိမ်းတွေကပို့ပြီးတခြားဂိမ်းတွေကသူတို့ဒီ mobile legend ဟိုအောင်ကြတော့သူတို့တခုလုံးပြနိုင်မှာပဲရမှာပေါ့နော်BTA ကိုရှိုးလိုက်လုံးဝတောက်ပြောက်ပြီးတန့်နေဟမ်သူတို့ဒါကိုတုကိုချုံလာလည်းဖြစ်နိုင်တယ်ဗျာနော်ရုရှားနေပြီးတော့အဲ့ဒါကြောင့်ဒီမှာသူတို့အခုပုံစံလေးကြည့်ရတာအဆင်ပြေခုနကပွဲငါကြည့်နေဒီကောင်တွေကဒီ game ဆော့မှလာဒီကောင်တွေ buy one ထိုးမှလက်ဝဲထိုးမှလာမသိဘူးခုနကပုံရှိုးရတာကျွတ်စင်ကြီးပဲဒီဘက်ကစ်ကလည်းအုံးမယ်ဆိုတဲ့ရုံနဲ့ကဲအဲ့တော့လောလောဆယ်တော့ကျွန်တော်တို့ဒါတစ်ဖက်
ဒီရုရှား unit အသင်းအနေနဲ့ကတော့ဒီချိန်မှာတော့ကျွန်တော်တို့ jaw တော့ပစ်ထားခဲ့တယ်အဲ့နောက်မှာဆိုလို့ရှိရင်တော့ Barmis ကိုတင်ဘက်ကကျွန်တော်တို့ kick ကတော့ Lunos ကိုပြန်ထုတ်ထားတယ်အဲ့နောက်မှာ Rubidity ရဲ့ Benedetta ကိုတော့ကျွန်တော်တို့အနေနဲ့တွေ့ရတော့မှာဖြစ်ပါတယ်မနေ့ကလည်းသူတို့ပြောနေတာဗောနော်ဗဒီ Benedetta လွတ်လို့ရှိရင် Benedetta ယူမှာဘဲဆိုတဲ့အတိုင်းပဲတကယ်ပဲ Barmis ကိုသူတို့ရောက်အောင်လို့ယူဝိုင်းနေပဲ kit နဲ့အခုလက်ရှိယူတာ Lunos နဲ့တူပဲ Benedetta တစ်ဖက်ကတော့ jaw ဟပ်ပါကဲအဲ့တော့ Benedetta ကတော့ဒါ Rubidity ရဲ့ type ပြသူ့ရဲ့ type ကိုကအဲ့လိုမျိုးဘယ်လိုပြောရမလဲအဲ့လိုပုံစံပေါ့နော်အဲ့လို durable hero တွေဆိုလို့ရှိရင်ပဲဖြစ်ဒါမှမဟုတ်ဒါမှ तू ပြောလို့တော့မရဘူး तू အကုန်လုံး sort တက်နေတာနော်အဲ့ဒါ sort တယ်အကုန်လုံးလည်းအဲ့လိုမျိုး hero က तू လည်းဆိုရင်ပို့ပြီးတော့ perfect ပို့ဖြစ်တယ်လို့ကျွန်တော်တို့ထင်တယ်ဗျညံပိုကောင်းတော့ကွာသလားဒီကောင်အဲ့လိုမျိုးပြီးတော့ဒီကောင်လက်မြတ်မှလည်းရမယ်ပြီးတော့ win track section type ဆိုတော့နည်းနည်းလေးဒီပို့ပြီးတော့လည်းအမားမခံနိုင်ဘူးပေါ့နော်အဲ့တော့Roger တွေပါလည်းထပ်ပြီးတော့ကျွန်တော်တို့မြင်နေရ one shot တယ်နာမည်ကတော့ခေါ်ပဲမဟုတ်လေတိုက်နေရအဲ့တော့ကျွန်တော်ယူဆောင်တော့မယူရပို့လင်ပြောရင်ကျွန်တော်တို့ Barmis ကိုယူဆောင်တော့မယူသူတို့ယူသွားတာမဟုတ်ဘူးဟွာကြီးဖြစ်နေလေတိုက်နေတော့အဲ့တော့ Lunos ရဲ့ပြီးသွားလို့ရှိရင်ဒီ Rubidity ရဲ့ဒါကျွန်တော်တို့ Benedetta ရှိမယ်အဲ့နောက်မှာဆိုလို့ရှိရင်တော့ဒါယူဆောင်ကိုတော့ကျွန်တော်တို့ဒီ unit ဘက်ကနေပြီးတော့ပစ်ထားတယ် Jaw Roger ကို one shot သုံးတာဒါနည်းနည်းတော့စိတ်ဝင်စားတယ်ပဲအခုတော့ Barmis ကိုဘက်ကပေးရမယ် Hyper Roger one shot နဲ့ Roger နဲ့လာတော့ Lunos ပါတယ်နော်ဒါမဲ့Lunos တွေပါလည်းပါတယ်ဆိုတော့ magic damage ဒီဘက်က fighter 3កောတကယ် fighter လို့ကြီးပစ်လာတာ UDeVo ကွာတလား3កောတော့ fighter ဒီကောင်တွေကလည်းမဟုတ်အဲ့ YouTube မှာလုံးဝ hit ဖြစ်သွားတာလေအဲ့လိုမျိုးပဲ fighter တွေနဲ့ဆိုတော့ဒီကောင်တွေကfighter တွေကြီးဆော့ရများတယ်ကျိုးနိုင်ငံသူတို့ဟိုရင်ကတော့လည်းပါလဲ maximum မပစ်ကြဘူးလေသိရမလားသူတို့ပါလဲဂျပန်က10 second လားမသိဘူး maximum မပစ်ဘဲနဲ့ဆော့တာသူတို့တွေကလုံးတုံတုံ maximum တွေပဲတိတ်သဘောမကျကြဘူးညီမနိုင်ငံလူတွေကတော့လုံး maximum goal တွေအများကြီးပဲညီမနိုင်ငံမှာတော့လုံး fighter goal တွေအများကြီးပဲဗောနော်ကဲအဲ့တော့လောလောဆယ်တော့ကျွန်တော်ကလောက်နော်ဘန်တာတော့ကကူရာဘန်နဲ့ကလောက်တော့ third base မှာယူထားတယ်3အောင်လက်ရှိချိန်ဒီက fighter 3အောင်ဖြစ်နေရဲ့အဲ့တော့တစ်ဖက်မှာဆိုလို့ရှိရင်ဒီ fighter တွေကိုနိုင်မဲ့ magic damage အနေနဲ့ K ရဲ့ Luno ရှိမယ် Rubidity ရဲ့ EHP lane Ace Brand lane လည်းဖြစ်နိုင်တယ်ဒါမှမဟုတ် goal lane တော့သူမဆော့တော့ဘူးဒီကတော့ကလောက်ဆိုလို့ရှိရင် Ace ကတော့ hyper ပဲအဲ့လိုဖြစ်သွားမလားဒါပေမဲ့ပြောလို့တော့မရသေးဘူးပေါ့နော်ပြီးသွားမှဘယ်လိုဆော့ကြမလဲဆိုတာလေးလည်းရှိသေးရဲ့ဗျာဒါလို့ဆိုရင်တော့ကျွန်တော်တို့ ban ရမှာ banning phase မှာဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ Russia အသင်း unit အသင်းရနေပြီးတော့ ban ရမယ်အနေထားမှာရှိတယ်ပေါ့နော်ကဲအဲ့တော့ဒီမှာနောက်ထပ် ban မို့လဲတော်တော်စဉ်းစားနေတော့ဘာဖြစ်လို့လဲမသိဘူးစဉ်းစားနေကြတယ်မှာတော့အကိုင်းတွေပါလည်းပါလာပြီပေါ့နော်အဲ့တော့နောက်တစ်စက္ကန့်50အချိန်အတွင်းမှာပဲတစ်ဖက်က Barmis ကိုအသင်းသူတို့ပြန်ပြီးတော့ hero ပေးရတော့မှာထင်တယ်ကွာhero ကတော့ကျွန်တော်ဒီမှာ ban face လို့ရေးရတယ်သူကနှစ်ကောင် ban ရဘာလို့ဒီအပေါ်ကဒီအဝိုင်းကြီးပေါ်လာတယ်သူ ban ရမယ်ဆိုတော့အဲ့လိုမျိုးပြban မယ်ကိုပြအဲ့တော့ကျွန်တော် Udowa နဲ့ Kakura နဲ့နှစ်ကောင် ban ထားတယ်အဲ့နောက်မှာဆိုလို့ရှိရင်လည်းကျွန်တော်ဒီဘက်မှာကနောက်ဆုံး last ban နေမှာသူတို့အကိုင်း ban ထားတယ်အဲ့ဒီပြေမှာနောက်ဆုံး ban ဖို့ကဘာလို့မလဲ Barmis ကိုတင်းဘက်မှာကလောက်က hyper လို့ပြောလို့ရတယ်ဆိုတော့တဲကနေ support ကလည်းပါပြီးသွားပြီကျွန်တော်တဲကနေ ban လို့ရတယ်ဆိုတော့အကိုင်းအပြေမှာ Tiger ban လိုက်Tiger ကပို့ရင်ပြောရင် ban ရတော့မလို့ဘာလို့တော့ jaw ပါလို့ရှိရင်ဒီ Tiger ပိတ်ရတဲ့ကောင်ကပိတ်ရတဲ့ဘက်ကနည်းနည်းအားငယ်တယ်လို့မျိုးခံစားရတယ်ဘာလို့တော့ jaw ကကြတော့လေဘာစီရောမဟုတ်ဘူးဗျအဲ့ဒါကျွန်တော်ပြောတာမှားပါမင်းပြောတာမှားကြောင်းမြိုင်ဖြစ်သွားကျွန်တော်ပြောတာအဲ့လိုမဟုတ်ဘူး Tiger ရဲ့ပိုင် jaw ပါတဲ့တင်တိုင်ပတ်တာအဲ့လိုလုပ်ပါဒါမှမဟုတ်သူကဟိုမလုပ်ဘူးနော်လုံးဝတော့ဒီ Tiger တွေဘာတွေအဲ့မျိုးတိတ်ပြီးတော့ဟိုမဖြစ်ဘူးနော်သူလွတ်ထားတယ်ဗျသူတို့ဒီဟို fighter တွေ catch ပြီးတော့တလွဲတွေဖြစ်ကုန်တယ် fighter တွေ catch တာများတော့တလွဲတွေကပြောကြောင်းမြတ်တွေကပြောကုန်တယ်ကဲအဲ့တော့ဒီမှာတော့ Savannah ဗျကျွန်တော်တို့ဒီ Savannah ကိုတော့သူတို့ last man နေအပန်ဒါ maybe ထုတ်တတ်တဲ့ hero တွေမှာပါတယ်ပေါ့နော်အဲ့ဒါကြောင့်မလို့ maybe ကျွန်တော်တို့ထုတ်လိထုတ်ရရှိတဲ့ hero ကို ban လိုက်တယ်တစ်ဖက်ကလည်းဒါကျွန်တော်တို့နောက်ထပ် hero ပေးရမယ့်အနေထား Barmis ကိုတင်ချန်နေသေးတဲ့လိုအပ်နေတာတော့10နဲ့အတူပဲ10တော့ Tiger တော့အကောင်းဆုံးရွေးချယ်မှုအကောင်းဆုံးပဲအဲ့ဘေးကြီးကတော့လုံးဝဟိုတကယ်ဟိုဘယ်လိုပြောမလဲဟို over goal ဖြစ်နေတာသူ့ကိုနည်းနည်းလေးဒီ spare တွေပါ level 1တို့ပါပြင်ဒါပေမဲ့အရင် level 1တို့မှလည်းကျန်းတာပဲအခု level 1လည်းကောင်းတယ်အဲ့တော့ဘာပြောတကယ်ဟို AOE ဆက်ဆန်နေပဲ stand ကြီးလည်းပါမ slow fat တွေနဲ့ Barmis ကိုတင်နောက်ထပ်တစ်ကောင်ပဲကျန်တော့တဲ့အချိန်မှာတော့တစ်ဖက်က UDeVo တင် last spin တစ်ကောင်လုံးတွဲပြီးတော့ယူရမယ်အလဲပါလက်ရှိမှာကတော့သူတို့ fighter 3ကောင်ပေါ့နော်လုံးဝပစ်ထားတာ fighter လိုကြီးကိုအစစ်ကြီးကိုပစ်ထားတယ်အဲ့နောက်မှာတော့ Sawo တို့ပြီးသွားလို့ရှိရင် defender တို့ကျွန်တော်နာမည်တွေကတော့ might တော့ might တယ်ပေါ့ Sawo တို့ defender one shot sunset lover အဲ့နာမည်ကသွားလို့နာမည်ကတော့ might တယ်ဗျာဒီက
တကယ်မိုက်နေတာ ပောက်ကြရတယ်ကွာဆန်းဆက်လက်ပါတဲ့ ကဲအဲ့တော့ကျွန်တော်တို့ဒီပေးရမယ့်အနေထားမှာဆိုရင်တော့1-1 maximum တစ်ကောင်လောက်ထုတ်လာပြီးအဲ့တော့ magic damage လိုနေရနော် လိုတယ် magic damage ကာဂျာ အားရ ကျွန်တော်တို့ jogger နဲ့ကာဂျာနဲ့နေပေါင်းဘယ်လိုဆော့မလဲ1-1 goal lane roger okay roger hyper mid jaw ဒီဘဝနဲ့နဂါးနဲ့ side lane သွားလိုက်ကျန်တဲ့3ကောင်လဲလန်းသွားလိုက်အဲ့လိုလေဒါမှမဟုတ် magic damage ဖြစ်နေတဲ့ကာဂျာကိုကျွန်တော်ကတခုခုလုပ်စီချင်တာဒီကောင် miss support တိုက်နေပဲလောက magic damage ပေးပြီးတော့ပဲဒီကောင်နေ magic emblem ကိုမှအဲ့လိုမျိုး miss support ပဲဆော့မလားအဲ့လိုမျိုးပေါ့နော်အဲ့လိုမျိုးပဲပုံမှန်ဆိုလို့ရှိရင်တော့ဒီကောင်ကို magic emblem နဲ့ side ပို့တာများ side ပို့တာများတယ်ဟုတ်တယ်ဒါပေမဲ့ဒါလည်း Russia အသင်းသူတို့ရဲ့ဒီနောက်တဲ့ strategy တစ်ခု damn stand တော့ John နဲ့ဒီအလဲရ3ကောင်ပေါ့နော် John ရဲ့ပြီးရင်ဒီ Kaja ultimate ရဲ့ပြီးရင်ဒီ 1-1 level 1 stand လောက်ကပဲပါမယ်ကျန်တာတော့အဲ့လောက်ထိများဆို shoot ရတယ်မပါဘူးငကားပေါ့တော့နေတော့ multi မယ် lane last bit အဲ့ဆိုလို့ရှိရင်တော့ကျွန်တော်တို့ ace ရဲ့ lane လား ace ရဲ့ lane မနေမှာပါ ace ရဲ့ lane ဒီကတော့ goal lane rebd က experience lane အဲ့ဒါဟိုမှာ kit နဲ့ maybe mid support okay ကျွန်တော်တို့လောကဘောင်းဝင်တန်းဝင်ကျွန်တော် hero တွေပဲအကုန်လုံးပစ်ထား meta လည်းဝင်တယ် draft ကလည်း perfect လို့ပြောလို့ရတဲ့အနေထားမှာရှိတယ် damage လည်းလောက်တယ် better sign လို့ကောင်းတယ်ဒါပေမဲ့တခုပဲ stand နည်းနည်းလေးနေနေမယ် degree ပေါ်တော့အများကြီးတော့ multi မယ်အဲ့တော့ maybe သူနေနဲ့သူ spare တွေပါလုံးဝ miss လို့မရဘူးလွဲလို့မရပါဘူးเนาะအဲ့ဒါကြောင့် stand နေတာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့နည်းနည်းလေးတော့ GU side မှာရမယ်အဓိကမတင်မကျဖြစ်လို့မရဘူးဗောနော်မတင်မကျအခြေအနေကြီးကြ stand နေလို့ရှိရင်အဲ့ stand နေတဲ့အတင်ကနည်းနည်းလေးဗတဲ့ဖွင့်ရတဲ့အပိုင်းလေးမှာခက်ခဲလေးတော့ရှိနိုင်တယ်ဗောနော်တကယ်ရောကိုဘက်ကသာဒီ damage များတဲ့ပုံစံဖြစ်နေရဆိုလို့ရှိရင်ကိုဘက်ကဟိုမဖေးအောင်တောင်းဆော့ထားနိုင်မှာဆိုလို့ရှိရင်ကျတော့ဗတဲ့ကိုဘယ်လိုဆန်ဆန်အဆင်ပြေရဲဒါပေမဲ့သူနဲ့ကိုနဲ့ level ဖြစ်သွားတဲ့ပုံစံတောင်းလို့ရှိရင်တပတ်တဲ့နည်းနည်းလေးပြန်ပြီးနိုင်သွားပြီဆိုတဲ့အနေအထားမျိုးတွေကြတော့ကျွန်တော်တို့ battle day fight ကိုတန် initiate လုပ်ပြီးဒါဆိုင်ရတော့မယ့်အနေအထားတွေပေါ့နော်အဲ့ဒါကြောင့်မလို့အတက်နိုင်ဆုံးတော့ကျွန်တော်အကောင်းဆုံးမဖေးအောင်တော့ဆော့ဖို့တော့လိုမှာပေါ့နော်ဒါပေမဲ့ယုံကြည်ပါတယ်ဘာမှမဆိုတော့ဒီရှေ့သုံးပွဲပြီးတော့လည်းအားလုံးမျှော်လင့်ထားတဲ့ပွဲတော့သူတို့အကောင်းဆုံးပဲဆော့မယ်လို့ယုံကြည်ထားရင်းနဲ့ပဲကျွန်တော်တို့ရဲ့ game number 1 best of 3 Barmis Go နဲ့ Jura Vest တို့ရဲ့ပွဲစဉ်စပါပြီကဲအဲ့တော့ကျွန်တော်ရင်မမြင်တို့ Barmis Go အဲ့တော့အားလုံးပဲ Let's goနော်ဒီမြန်မာနိုင်ငံအသင်းကို support ပေါ့နော် Barmis Go ဆိုတာထက်မြန်မာနိုင်ငံအတွက်ကိုစားပြုပြီးဆော့နေတဲ့အချိန်မှာကိုမြန်မာနိုင်ငံအသင်းကိုပဲ support လုပ်စေချင်ပါတယ်ကဲအဲ့တော့ experience လေးမှာတော့ user နဲ့တူပဲ banner ရှိမယ် rapidity သူကတော့ user နဲ့ထင်ရတော့မယ်သူတက်လွယ်ကူတဲ့အရာတခုတော့မဟုတ်နေခဲ့ဘူးဒါမှလည်းသူဘယ်လောက်ထိလုံးပြနိုင်မလဲအဲ့တော့ mid မှာဆိုလို့ရှိရင်တော့ capture jaw ကျွန်တော်တို့ mid မှာနှစ်ကောင်ထိုင်နေရယ် maybe blue bug ကို pressure ပေးဖို့ကြိုးစားတယ် red bug စားနေအောင်တီးတော့ red bug ကိုတန်းပြေးသွားတယ်အဲ့တော့ဒီဘက်ကနေပြီး roger ပြီးတော့ပြီးသွားခဲ့ maybe နည်းနည်းလေးတော့နောက်ကျတယ်အဓိကသူ red bug ကိုဒါ blue bug ကိုအရင်ထောက်လိုက်တာလဲပါမယ်အဲ့တော့ပါသွားတာ kit fling ကတော့ပြီးလိုက်ရတယ်တူတယ် maybe fabulous ကတော့ kit ပြီးရတော့မယ် wow fabulous okay စင်ပြပါတယ်ကျွန်တော်တို့ပြဿနာမရှိပါဘူးဒါဒီ hero key ဒါပေးလိုက်ရတာလဲ support ဖြစ်နေဒါမှလည်းဒီဘက်ကနေပြီး maybe ပြန်တော့တွန်းလာသေးအဲ့တော့မှထပ်ပြီးတော့ပဲ capture level 2ဆိုရင်ပဲ level တစ်ဖက်မှာလဲကျွန်တော်တို့ပြန်ပြီးတော့ရလိုက်တာ jaw hat ဗျအဲ့တော့ maybe အခုချိန်ကြီးကတော့ hero key 2-1ပြဿနာမဟုတ်ဘူးဘာလို့လဲဆိုတော့ position 4တွေ position 5တွေကိုကျွန်တော်တို့ဒါပေးနေရတဲ့အနေထားတွေ hero key ကြီးကလည်းဟိုဘက်ကလည်းအဲ့လိုမျိုးပဲဒါ position 5တွေတက်နေ support တွေကပဲပြန်ရနေအနေထား roger hero key တော့မပေးရသေးဘူးဒါပေမဲ့သူ့စီမှာ assistant ကျွန်တော်နှစ်ခုတော့ရှိတယ် ambulance တော့ကျွန်တော်တို့ဒီ ambulance တည့်ရတဲ့အတိုင်းပဲတွေးတက်မယ်ကျွန်တော် hero key ရလို့ရှိရင်အားကြောင့်မလို့Lunos ကတော့ roger နဲ့ဒီပို့ပြီး focus ထားဖို့လိုမှာနော်ကဲမထပ်ပြီးမားလို့တော့ဒါပေမဲ့သူလုံးဝဒီ purify နဲ့ပဲ cancel ဝိုင်းဆိုရင်တော့မှာ ace က level 4တော့တကောင်လိုက်ပြီး count 10 play 3ကောင်လုံးတိုက်ပြီးပေးတဲ့ကြားထဲမှာဆိုကျွန်တော် jaw ရဲ့အရင်ပြတ်သွားနေမှာ one shot ပါပြန်ပြီးတော့တုတ်သွားပါပြီအဲ့တော့ဒီဘက်နေ hyper roger နေနဲ့ပြန်ပြီးတော့ကုန်နေရဲ့ဒါပေမဲ့ဒီကောင်နည်းနည်းလေး goose side လို့ physical တစ်ချက်ဆိုရင်တော့ตีပြီးဆွဲနေတာ level 2 oh လာ energy ကွာပေါက်လို့ပဲသားကွာ energy ကမလောက်နေခဲ့ဘူးဆိုရင်နေတာတစ်ခုမှာတော့ကျွန်တော် roger အနေနဲ့ကတော့အစင်မပြေသွားခဲ့ဘူးပေါ့နော်မတီးသွားခဲ့ဘူးပေါ့သူကတော့တကယ်တော့အဲ့နေရာမှာ roger သာကြားလိုက်မယ်ဆိုလို့ရှိရင်တော့ဒီချိန်ကျွန်တော်တက်တယ်လောက်ရတာပို့ပြီးတော့စိတ်ဖြောင်းမယ်ဘာလို့လဲဆိုတော့တစ်ပတ်ကဒီ retriever တဲ့ကောင်ကမရှိတော့တဲ့ပုံစံမျိုးပေါ့နော်အဲ့ဒါကြောင့်မလို့အဲ့တော့အပေါ်မှာတော့ AC ပဲနဲ့တူတယ်ကျွန်တော်ကြည့်ရတာတော့ပြောနေနေပဲအောက်မှာတော့ကျွန်တော်ဒီဘက်ကနော်ဝိုင်းပြီးတော့ကျွန်တော်ကမဟုတ်တော့ဘူးကွာကျွန်တော်တော့တယောက်တွေဝိုင်းချနေပြီကဲမနဂါကတော့ foul တွေပဲပြောင်းလာပြီးတော့ပဲဝိုင်းပြီးဒီကမှ3ယောက်တယောက်ကြားထဲမှာနဂါသူ့မှာလုံးဝဒီ dragon 1 2တွေပြန်ပြီးတော့ပေးနေနေပဲဒီမှာ kick ကတော့သူဒီ immune side တွေပဲတော့ချိန်သွားပြီးတော့ပြန်တုတ်သွားပါပဲကဲတော့ဒီလက်ရှိချိန်ထိကတော့ကာဂျာနေနဲ့တော့ဒီ backline ဘက်ကို vision ပြရနေအနေငယ်လိုက်ပြီးနှောက်ဖို့တော့ကြိုးစားနေရယ်သူ့မှာလည်း LG တွေဘာတွေပါလာပြီးတော့ तू က mid အထိုင်ဆော့တယ်ပုံမှန်ဆိုရင် तू ကဒီ mage နေရာမှာဆော့နေရမှာနော် Ruby DD तू ကသွေးနေနေရယ်ဒါကြောင့်မလို့ तू final blow နဲ့ creation ပြီးတော့အိမ်ပြန်မယ် offlane မှာကျတော့သွေးနေအိမ်ပြန်ပြီးတော့လေးကိုမြန်လာနိုင်တဲ့ကောင်ကပို့ပြီးတော့တာတယ်ဒါတော့ဒီသဘောတရားကိုလည်းသိနေတဲ့အခါကျတော့မြန်လေးရှင်းမြန်လေးပြန်တယ်ဟိုဘက်ကောင်လည်းပြန်ဒီဘက်ကောင်လည်းပြန်
အဲ့မှာဒီ Mr. Bo တွေကတော့ level 4 တွေပါတော့ခဏတော့စောင့်နေတော့ဒီကပေါ်နေတဲ့တက်တဲ့ဟိုတော့ vision နဲ့ကိုစီအသာအဲ့ချုံကအသာပဲအဲ့ချုံရရင်တော်တော်လေးတာရလို့ပြောလို့ရတယ်ကိုဘက်ကတိုးလာလို့ရှိရင်ကိုဘက်ကအရင်ဦးတယ်ဗောနော်အဲ့ကြောင့်ခြုံကတော့လူးနေရတဲ့အနေထားဗောနော်ခြုံကအဲ့လိုတက်နေရတော့သူတို့လုံနေရ vision ခြုံတွေကိုမရရအောင်လူတယ် maybe ဝင်နေလို့ရှိရင်တခါတည်းတွန်းပြီးတော့တခါတည်း vision ကိုချဲ့တာတယ်အောက်မှာတော့ကျွန်တော် Ruby shop တော့ပြန်ပြီးတော့ပွင့်တာတွေတော့ပေးထားရတယ်ဒါပေမဲ့သူလည်းရားသလောက်တော့ပြန်ပြီးသွေးလျှော်ထားတဲ့အနေထားဟီရိုကီကတော့2 form မှာတက်တယ်တွေပါရပေါ်ဒါပေမဲ့နှစ်သိန်းတော့ဘယ်သူမှလုံးလို့မချဝင်သွားတာကိုတိရတော့ကောင်းလေအဲ့လို defender အရင်ပြောလို့မှတစ်ဖက်ကလုံးဝမနိုင်ငံညံအကောင်းဆုံး Ruby ဒီနော်အဲ့ဒါအဲ့တော့လက်ရှိချိန်မှာဆိုလို့ရှိရင်တော့ Hiroki 24 Burmese Go ကျွန်တော်နှစ်ကောင်အသာစီးရရှိနေရတက်တယ်2 minute တက်တယ်ပေါ်နေတော့ညာလည်းပဲလုံးတော့မလုံးသေးဘူးဒီမှာလည်းကျွန်တော် jaw နေရတောက်လျှောက်ကိုပဲ H ုံ position ယူထားတယ်objective ကတော့ကျွန်တော်တို့ buff တွေပါတွေစားပြီးသွားပြီဆိုတာအထူးတက်တယ်တော့စပြီးတော့လုံးမယ်ပြီးတော့ cree ကိုဥအောင်ရှင်းတာ Ruby ကအဲ့ချိန်မှာငကား cree ရှင်းနေရတယ်မတက်ရက်နေရတော့ကဲအဲ့တော့ပြောနေနေပဲဒီဘက်ကနေတက်တယ်တော့ကြာသွားပြီအဲ့တော့မှလူလုံးတက်ဆိုင်နဲ့ပြင်းနေပုံစံ immune ပြန်ပြီးတော့ပြောင်းသွားပြီအဲ့တော့မှလေးတမန် play tiger စူပြီးတာကွတီတွေကြားမှာ roger မှာထက်ကြနေတယ်နောက်မှကျန်နေခဲ့တဲ့ကျွန်တော်ဒီတော့ပြန်ပြီးတော့ပေးလိုက်ရဆိုမှတစ်ဖက်မှာယူဆောင်ပြန်ပြီးတော့ ban နေရဲ့အဲ့တော့မှ ace shop တွေတော့ပြန်ပွင့်ခံတာနောက်နေပြီးတော့ kit တက်ဆိုင်နဲ့လက်ပြိုးကြိုးစားနေတဲ့ tower ထဲမှာပဲကျွန်တော်လုံးဝပိတ်ထားတဲ့အိမ်ကိုပေးမပြန်ဘူးဒီနှစ်ကောင်လုံး maybe အနာခံပြီးတော့နှစ်ကောင်လုံးတွန်းမယ်ဒါမှလည်း purify နဲ့ငကားပြန်ပြီးတော့ပဲ maybe ကိုပြန်ရသွားတယ်ဆိုရင်တော့မှာကျွန်တော် game အနေနဲ့တော့တန်ပါတယ်နော်တန်ပါတယ်ဒါပေမဲ့တစ်ဖက်မှာတော့1-1တော့ပြန်ပြီးတော့ရောက်လာတဲ့အနေထား kick ကတော့ Hiroki နှစ်ကောင်ဒါနဲ့ဆိုရင်တော့ total 4ကောင်ထိရောက်သွားတယ်ဆိုတော့သူကတော့ mid game မှာ carry ထားလို့ရတဲ့အနေထားပါအော်အေးလူဆက်ကွက်တီလေးပဲပြောင်းမေးပါဆိုရင်တော့မနေတော့ရှက်သွားပြီပဲခုနကလည်း maybe သူဒီ Hiroki နှစ်ကောင်လုံးရဖို့အတွက်နဲ့သူလုံးဝရှင်းမေးသွားလေးကတော်တော်လေးတန်တယ်ဘောနော်ဘာမှမစကိုတယ်သူတို့ Hiroki စုပေါင်း၄ကောင်ပို့အသာနေပဲပွဲတစ်ခုလုံးပြန်ပြီးတော့ control ဖို့တော့ကြိုးစားနေပြန်ပါပဲအဲ့တော့ Burmese Go အနေနဲ့ခုနဆိုင်သွားတဲ့ battle လေးကတော်တော်လေးတော့ကောင်းတယ် Banana ကတော့ဒီအရင် battle ကြားနဲ့ညက်ပြီးတော့သူ damage တိတ်ကန်နည်းနည်းများသွားတဲ့ပုံစံမှာရှိတယ်ဗောနော်ပြီးတော့ခုနအောက်မှာပိတ်ထားအော်ပြောနေ tiger တဲပြီးတော့စုတာ jaw hack ကိုပဲ final blow တွေပါပေးထားသေးတယ်အဲတော့မှ game အနေနဲ့တော့သူ့ရဲ့ damage တွေနဲ့ဆိုတော့တက်ပြတ်သွားတယ် magic damage ရော stand တွေရောပြီးတော့လေဒီတော်တော်လေးအဆင်ပြေနေတဲ့ဒီ Rubyရဲ့ပေးနေရတော့ final blow တွေနေဆိုတော့ one shot သွားပြီနော် second tower ထဲမှာ first tower Burmese Go တင်အေးစစ်စစ်နဲ့ပွဲနေ9မိနစ်မှာရရှိလိုက်ပါပြီပွဲချိန်9မိနစ်မှာ first tower အထူးသဖြင့် major first tower ပေးလိုက်ရတာတော့ကျွန်တော်တို့ဒီ Russia အသင်းတော့ကတော့တကယ်ကိုကြီးမားတဲ့အခက်အခဲတစ်ခုကိုရင်ဆိုင်နေရတဲ့အနေအထားမှာရှိတယ်အဲ့တော့အခုလက်ထပ်ပြီးတော့အောက်မှာကျွန်တော်တို့၄ယောက်လောက်ထိစုနေတဲ့ Burmese Go တင် Cree ကို cutting လုပ်ထားပြီဆိုတော့ culture အနေနဲ့သူ့အနေနဲ့ချောင်းနေရပါတော့ Burmese Go တင်ဘက်ကလည်းနည်းလေး queue side ဖို့တော့လိုမယ်ဘာလို့တော့ culture missing ဖြစ်နေရပါတော့အော်ဆွဲတော့မယ်ဒါမှလည်းပဲ kit position လေးကတော်တော်လေးတော့မြန်တယ် immune ပါတခါတည်းပြောင်းလာပြီဗျအဲ့တော့အထရိုဒီ Burmese Go တင်တို့အော်လား first tower ကိုယူဖို့တော့ကြိုးစားနေတဲ့အချိန်မှာတော့ D ကိုခဏဘယ်တယ်လိုက်ပြီး join ခိုင်းပြီးတော့ပဲလင်းအောင်တော့ battery ပဲပြန်ပြီးစားခိုင်းနှမ်းမှဆိုတော့ကြည့်ရမယ်အလေလန်း first tower ရပူရတာလေးကတော်တော်လေးကိုတော့အစင်ကတော့ပြေသွားပြီမတူမှန်းအော်2 man ကျွန်တော်ထပ်ပြီးတော့စူထားသေးရဲ့ဒါပေမဲ့ damage ပေးမဲ့လူတွေနည်းလေးနောက်ကျနေရဲ့အဲ့တော့မှတော့ကျွန်တော်တို့ဒါတစ်ဖက်မှာ ace တော့ပြန်ပြီးတော့ရောက်လာနေပြီနောက်မှလည်း defender LT တွေပါသုံးထားသေးရဲ့ကျွန်တော်ထပ်ပြီးတော့ပဲ maybe ပြန်ပြီးပေးရဖို့ရှိနေအနေထားလူနို immune test site တွေကြားထဲမှာပဲပြန်ပြီး slow fat တွေနဲ့တော့ပေးထားသေးရဲ့အဲ့တော့မှ test site 10ဖြစ်တယ် lane တမန် plate 1 man stand ဆိုမှတစ်ဖက်မှာ1-1ကျွန်တော်1နေပေးထားသေးဆိုမှကာဂျာအနေနဲ့ cloud ကိုပြန်တော့အပါတော့ခေါ်သွားပြီအဲ့တော့မှ DD လိုက်ပြီးတော့ချနေမှာ1-1 LT ပွင့်သွားတဲ့နောက်မှာတော့နောက်ဆုံးတစ်ချက် Burmese Go တင် Hiroki 3ကောင်ပြန်တော့ပေးလိုက်ရတယ်အဓိက Roger မတီးတဲ့ပြဿနာနည်းနည်းလေးတော့ကြီးရယ်လူနိုစီမှာ immune site လည်းရှိမနေခဲ့ဘူးဆိုတဲ့အချိန်မှာပဲ one shot အနေနဲ့တော့ kick ကိုတော့ပြန်ပြီးတော့ခေါ်သွားခဲ့တယ်ဗျ Roger မပြတ်တဲ့ကိစ္စဟုတ်တယ် Roger မပြတ်သွားတဲ့ကိစ္စကတော့အခုလိုမျိုး Hiroki 3-4-3ပဲပြန်ပြီးတော့ trade လိုက်ရတဲ့အနေအထားမျိုး Roger လို့ကောင်းမျိုးဖတ်သွားလို့ရှိရင်လည်းအဆင်ပြေရင်တော့အဲ့ဒါနည်းနည်းလေးအနေများ Burmese Go တင်တို့တာရဆိုနေမယ်လေဒီဘက်က Roger အရင် item တွေတက်လာမယ်အခြေအနေမျိုးအခုမှဒီတက်တွေပါထပ်ပြီးရလိုက်မယ်ဆိုလို့ရှိရင်တော့ပို့ပြီးတော့ Ghouls တော့ဆက်ရမယ်အခြေအနေမျိုးဗျအဓိကတော့တက်တဲမှာဗတက်ဆိုင်မယ်ဆိုလို့ရှိရင်တော့ကျွန်တော် position ကိုတော့ကောင်းလေးပို့ပြီးတော့ယူသေးခြင်းတယ်ပေါ့နော်အဲ့လိုမျိုးအရင်ကတ်မှဆိုလို့ရှိရင်ကြတော့ခုနလိုမျိုးဗတက်ဆိုင်ရတာဘယ်လိုပြောကြိုတင်ပြင်ဆင်ထားဖို့မရှိပဲねလျှက်တစ်ပြက်ပုံစံမျိုးဖြစ်သွားတယ်ပေါ့နော်အော်ကာဂျာအပေါ်မှာဆွဲပေးထားတဲ့ Ruby မပြတ်သေးဘူး1-1 LT တစ်ချက်ကာဂျာဖီးခွဲသွားတယ်ကွာကဲအဲ့တော့အနောက်မှာဒီ maybe ရလဲလုံးဝ position လုံးဝ share ကြီးတွေယူနေနေဒီကမှာ Naga Dragon Fall တွေပဲပြောင်းလာလုံးဝလေးပုံမှာတွေမှာသင်မလို့ရှင်မဖြစ်နေကြမှာ2 man stand okay ရဲ့အော် one man လေးပဲပါသွားတာဗျဒါမှလည်းကျွန်တော် Roger တော့မပါသွားခဲ့ဘူးတစ်ဖက်မှာလည်းကျွန်တော်တို့ဒါ John နေပြန်ပေးရမယ်နောက်မှာလည်း Roger purify နဲ့ပြန်ပြီးတော့purify တော့မဟုတ်ဗျဒီတိုင်းလေးပဲပြေးထားသေးအဲ့တော့မှ lane အနေနဲ့ ace ကတော့ကျွန်တော်ရားသလောက်ပဲအော်လို့ thema plate တွေကြားထဲမှာနည်းနည်းလေးလူသွားခဲ့တယ်အဓိကသူလည်း risk မယူချင်တော့တာဝါရဲ့အရန်မ dive တာလည်းပါတယ်ဒီ Roger ပြစ်လိုက်တဲ့ level 1နဲ့သွားပြီးတော့ slow နေရဆိုတော့သူရဲ့ဒီ moment speed ပဲအဆင်ပြေတဲ့အချိန်မှာတော့အရင်က risk တော့မရှိဘူး Outland Tower ကိုလုံးဝယူမယ်ဟိုဘက်ခြုံနေမှာ KT ဘက်ခြုံနေမှာ maybe
outland Dylan ဒီ outland first tower တော့ဒီနဲ့ဥဆောင်ပြီးတော့ပဲသူပေါ့ tower နှလုံးအထိဘာမစ်ကိုပြန်လဲပြီးတော့ရောက်ထားပါပြီ နောက်တော့ပြန်ပြီးတော့ 1k မို့300လောက်တော့တာလာတယ် 1k တော့မဟုတ်ဗျအဲ့တော့ဒါပေမဲ့ဒီကတော့ fan of fan တွေရယ် तू ကsupport emblem နဲ့ဆိုတော့ तू item ထွက်မှရမယ်ပေါ့နော်အဲ့လိုမျိုးဘာလို့ဆိုတော့သူ့ကိုလှည့်ကြည့်ဖို့ဆိုတာအချိန်မရှိဘူးဘာမစ်ကိုအသေးမှာ channel 4ယောက်က battle ဆိုင်မှာဒီကလုံးဝတောက်လျှောက်ကို fan နေရမယ်ဆိုတော့သူ့ဘာသူဒီ movement speed မြန်ဖို့ mana လောက်ဖို့ goal ရဖို့သူ့ဘာသူဖန်တီးရမယ်နေထားမှာရှိတယ်ကိုကိုနေရတာဘာလို့ mass ဆိုရင်လည်းသူက goal line ဆောင်းနေ mass ဆိုတော့ item တော့ထွက်မှာပါအဲ့တော့3ပေါက်တယောက်ကြားထဲမှာတွားပြီးညံ့နေတဲ့ခါမှာကြောဟက်အဲ့ဒီမိနစ်မှာတိုက်လိုက်ရပါနဲ့တေဝါပြန်ပါပြီတခုရှိတာ position fight ကဘလောက်ပဲတည်နေပါသည်ကျွန်တော်တို့နိုင်နေသေးရတော့မဟုတ်ဘူးဗျာတိလားအဲ့တခုတော့ရှိတယ်ဒါမဲ့လည်းဒီမှာတော့ကျွန်တော်တို့ hyper raw ကြောင်းတက်လိုက်နိုင်ပြီ okay အဆင်ပြေတယ်အဓိကကျွန်တော်တို့ဒီ position fight တွေဒီတက်နေ support တွေကိုတက်နေရတဲ့ hyper တွေကိုတက်နိုင်တာပို့ပြီးတော့အနိုင်ရလက်ကိုဒါဖြစ်ထွန်းစေရပါတော့ပြီးတော့အဲ့ Roger တိတ်ပြီးတော့တုံတော့မသေးထားဘူးဆိုတော့လေအခုလိုမသေးပါလေလေကောင်းတယ်သူတို့အပေါ်လာ second tower မှာတခါလဲဘာမစ်ကိုအပါရီယူနေနေပဲနောက်မှလည်း maybe vision တွေပါရကြိုပြီးတော့ပြပေးထားရဲဆိုတော့တော်လေးကိုဘာမစ်ကိုသူတို့ဒီရုရှားအသင်းရတော့သူတို့အဲ့လောက်ထိအရင်မခက်ခဲဘူးဗျအဲ့တော့ဘာမစ်ကိုအသင်းတော့ကတော့ပွဲချိန်9နှစ်မှာ tower 4လုံးထိကိုပိုင်ဆိုင်ထားပြီးတော့ကျွန်တော်တို့ရုရှားအသင်းရတော့ tower 2လုံးပဲပိုင်ဆိုင်ထားတဲ့အနေအထားမှာရှိတယ် hero k tower လောက်ထိပြတ်နေတဲ့ dev side နဲ့ dare တော့ပြတ်တယ်ဒါပေမဲ့အဓိက spare down တာပါကျွန်တော်တို့ spare down လိုက်တာလေးကတော်တော်လေးကောင်းတယ်ငကားတွေပါရတယ်အများကြီးပဲအဲ့ငကား၄ဘုံမနဲ့အချိန်နဲ့တိတ်ပြီးတော့ကောင်းလာမဟုတ်နော်အဲ့တော့ကျွန်တော် Roger အနေနဲ့ fan base ပြီးတော့ကျင်းသွားပြီသူရဲ့ red bell blue bell ဆိုတာတော့သူ့တော့မဟုတ်တော့ဘူးဆိုတဲ့အနေထားတာဝါဆိုတာကလည်းအပေါ်လမ်းမှာကျွန်တော်တို့မရှိတော့ဘူးတာဝါ၄လုံးထိရတာတကယ်လို့လောကလည်းပေါ်နေပြီဆိုတော့လောဘတဲမှာခေါ်စားမလားဒါမှမဟုတ် lane control လုပ်မလားဒါမှမဟုတ် plane ချခြင်းလားကျွန်တော်ကြိုက်တာတော့လုပ်လို့ရတဲ့အနေထားကျွန်တော်တို့အနေထားကဘာမှမစကိုတင်းဘက်ကိုအများကြီးပါနေပြီ map control lane control ရအများကြီးတာပါတယ်အဲ့တော့သူတို့ဒီစုံတာဝါနှလုံး၄လုံးပေါက်ပြီးတော့တာနေဆိုတဲ့အချိန်မျိုး first law တွေပါလေပေါ်နေပွဲတင်9မိနစ်နဲ့45စက္ကန့်မှာတော့အပေါ်လမ်းမှာတော့ ace က lane ရတော့ push နဲ့လုံနေနေပဲ၄កောင်တော့ attention လာပြီးတော့ပေးတဲ့အချိန်မျိုးfamous speed တကယ်ကိုမရှိဘူး jungle creep တွေအကုန်လုံးလည်းအကုန်လုံးကဒီကြိုပြီးတော့စားရတယ်ဆိုတော့နောက်မှာသူတို့ဒီလာနေရဲ့ lane 3 lane ရဲ့ creep လေးတွေကိုပဲဝိုင်းပြီးတော့ရှင်းနေရတယ်ဗောနော်လက်ရှိရောက်သူ defense တော့ဖြစ်သွားပါပြီ7မိနစ်နဲ့နေမယ်အဲ့ထက်ပိုပြီးပိတ်ထားနိုင်တော့ပိုကောင်းတယ်အဲ့တော့1 item ဒီမှာ corrosion နဲ့ demon hand မှာကြာကမှာဝင်းအောင်နေချက်ပါညာလဲပါလာတော့မယ် lane ကတော့ဒီမှာသူ့ရဲ့ဒီ demon hand ကိုမပြတ်ဘူး hyper ကိုမပြတ်ဘူးအဲ့တခုရှိရကိုကတိတ်ပြီးတော့ကွာတာမဟုတ်ဘူးကြာကနေပဲကွာရဗျ hyper ကိုမပြတ်ဘူး Roger နဲ့ lane နဲ့ဒါပေမဲ့ဟိုဟာဒီဒီတာဒီဒီ9000ကျော်တယ်ဒီဒီတော့ဟိုဖြစ်တယ်ဒီက share family ဒီတော့ဖြစ်တယ်ဟိုဒီဒီတော့ဖြစ်တယ်ဒီကသူက goal lane ဆိုတာတာတယ်ဗျဒီတော့ရှိပါသေးတယ်ကျွန်တော်ဝင်းတော့နေချောပြီးရင် demon hand goal ဒါကတော့မရှိမဖြစ် item 3ခွက်ကတော့ဒါကတော့ဒီ cloud တွေအများနဲ့ပါတဲ့ item တွေပေါ့နော်အဲ့တော့7မိနစ်လော့ပဲလုံနေရနော်ဟိုဘက်က jaw ကတော့ vision လာပြဖို့ကတော့မမီတော့ဘူးဗျသူတို့ပေးမှရတော့မှာပြီးတော့7မိနစ်လော့လည်းဖြစ်နေရောလေသူပေးမယ်နဲ့တွေ့ပါတယ်ကြည့်ရတော့ငါအောင်လုံး stay live တော့ရှိနေတော့မယ်ဒီကမှ maybe မှာလည်း shadow mask တွေပါလေပါလာပြီဆိုတော့ surprise ပဲတဲ့ဘယ်တော့နိုင်လိုက်မယ်ဆိုလို့ရှိရင်တော့တခါတည်း10မိနစ်တော့မှအန်ဂျင်လို့ရှိရင်တော့အန်တော့ရမယ်ဆိုပေမဲ့တစ်ဖက်ကတော့ငကားလည်းရှိတယ်ကာကြ surprise တွေပဲဝင်ပြီးတော့ဖမ်းလိုက်နိုင်မယ်ဆိုရင်တော့မစိုးဒီရဲ့ဒီ kit နဲ့မှာတော့ purify နဲ့ဆိုတော့အဲ့ဒီ spell လေးရတော့နည်းနည်းလေး cancel လို့အဆင်ပြေကောင်းပြေနိုင်ပါတယ်ကဲမနဂါ dragon fall နေပါလေ၄កောင်လုံးကြားတယ်ဝင်မှချင်မှာ maybe ကြားတဲ့တော့ပြညက်နေ Thomas Stanley ပဲပြင်တော့ပေးထားခဲ့ပါတယ်အဲ့တော့ final blow တွေပေးထားတဲ့တစ်ဖက်မှာလည်း game နေတဲ့ရှေ့ကနေပြီးတော့ကာပြီးတဲ့ immune side တွေကြားထဲမှာနောက်ကနေ ace light ကောင်းနေ monster key ဒါပေမဲ့တစ်ဖက်မှာ Roger light ကုန်နေ lane သဲမ blade နဲ့ပြန်ပြေးထားတဲ့အနေထားလောကတော့ကျွန်တော်တို့အော်ကျန်နေခဲ့တဲ့ D surprise တကယ်ကကြအချိန်ကောင်းအောင်ပဲရွေးပြီးတော့ဟောဖမ်းအုပ်ပါ3កောင်တော့ပေးလိုက်ရပြီးတော့ဒီကောင် mage emblem နဲ့ပေါ့နော်ကျွန်တော်တို့damage ကထွက်တယ် mystery shot နဲ့လေဒီကောင်ဟုတ်တယ်မလား mystery shot နဲ့ဆိုတော့ပို့ပြီးတော့ဟောဖြစ်လောမလာခင်ဒီမှာဆန်လိုက်တဲ့ battle တစ်ခုကတော့ကျွန်တော်တို့နည်းနည်းလေး decision ပိုင်းမှားသွားလို့ပြောရမယ်ပြီးတော့အချင်းပိုင်းနဲ့လည်းဖြစ်နေရောဒီ Roger သူ spare သုံးလိုက်လို့ရှိရင်တော်တော်များများကိုထိသွားဖို့များတယ်ပြီးတော့ဒီဟိုအဓိကဒီ jaw ကောင်းနေပဲပြောရမယ် maybe သူပြစ်ထည့်ပေးလိုက်ပြီသူတို့ဒီရလိုက်တဲ့တန့်ကိုလည်းအပီးပဲလည်းဖြတ်လိုက်နိုင်တယ်ဆိုတော့အခုလိုမျိုးပွဲချိန်နဲ့တော့နည်းနည်းထပ်ပြီးတော့ဆွဲပြီးတော့ဆန့်သွားပြန်ပါပြီဒီကကျွန်တော်ထင်တာတော့သူတို့ဒီလောနဲ့လည်းမဆိုင်နေတာလည်းပါလိမ့်မယ်ဘာလို့ဆို7မိနစ်လောဖြစ်နေတဲ့အခါကျတော့ရှင်းရတာမြဲမယ်ဆိုတော့သူတို့သဘောပေါက်နေရပါတော့အားကြောင့်မလို့လောမလာခင်လေးမှာဖြတ်ဆိုင်လိုက်တာနဲ့တွေ့ပါတယ် decision တော့ချလိုက်တယ်ဒါပေမဲ့နည်းနည်းတော့ဟိုအမားလေးတော့ဖြစ်သွားတယ်တခါတည်းအန်နေတာကွာသူတို့ဒီဘဲတဲ့နိုင်ပြီဆိုလို့ရှိရင်ဒီလောနဲ့အတူတခါတည်းတန်းပြီးတော့အန်ကြမယ်ဆိုတော့အတွေးလေးရဒီဘတ်တန်နိုင်သွားလို့ရှိရင်အနည်းဆုံးဗျာတော့လွတ်သွားမယ်ဆိုရင်တော့လောကအပေါ်ကနေမေဂါလောက်တော့ယူထားနိုင်မယ်ဟုတ်တယ်အဲ့တော့အဲ့လိုမျိုးဒါကတော့သူတို့တွေးတော့ကျွန်တော်တို့လည်းလိုက်တွေးကြည့်ရပါတော့ဟုတ်မဟုတ်တော့မသိဘူးဒီလိုပဲအဲ့တော့အေးစေးပါဘာပြောပြဿနာတော့မရှိဘူး defender တို့ဘာလို့လဲအခုမှထပ်ပြီးတော့ဒီမှာပါလာတဲ့ item oracle pin bladder ace နဲ့ queen spin 3ခွက်တော့ရှိနေပြီပြီးတော့ဒီ jaw ဆိုလို့ရှိရင် athena နဲ့ဒီ blade armor ပေါ့နော်ဒါက
ဒီတစ်ခါ Ruby ဒီ item သူကသူတော့ပို့ပြီးတော့များတယ်မချက်ကမှ BOD ဒီပဲပါလာမယ်ဆိုလို့ရှိရင်လည်းသူမှဒီ defense item နှစ်ခုပဲပြီးရင်ဒီ attack item နှစ်ခုပဲဆိုလို့ရှိရင်လည်း damage ကော defense ကောတော့နည်းနည်းတော့မျှနေပါပြီဒါပေမဲ့မကြိုက်တဲ့တစ်ချက်ကနောက်ကအရန်မပြတ်နေတာပဲနောက်ဘက်တော့မပြတ်ရှာကနေမရှိတော့တယ်တဖြည်းဖြည်းနဲ့ဒီနဲ့တော့မှရှာကနေမရှိတော့ဒီနှစ်ခါတေသွားတယ်ဒီက तू ကတိတ်မတေပဲနဲ့အများကြီးဖန်ထားတဲ့ကောင်ကတစ်ခါတေသွားလို့ရှိရင် तू ဖန်ထားတဲ့ဂိုးတွေကိုအများကြီးရသွားတယ်ဒီက shut down gate ပေါ့နော်ကျွန်တော်တို့ shut down တွေပေးရတယ်ဆိုတာ camera point နေအဲ့အမျိုးတွေကျွန်တော်ထပ်ပြီးတော့မဖြစ်ရင်တော့ပို့ပြီးတော့ကောင်းတာပေါ့လေဒီမှာတာတော့တာနေရဆိုနေပေမဲ့ကျွန်တော်တို့နည်းနည်းလေးမှ chance မပေးရင်တော့အကောင်းဆုံးပါရန် hero gate ရနေကောင်သွားပြီးတော့တေလိုက်တာကြီးကတိတ်အဆင်ပြေအဲ့ပြီးတော့ရလိုက်တဲ့ gate ရလဲတကယ်တော့တစ်ဖက်က hyper ဖြစ်နေမယ်ဆိုလို့ရှိရင်အဲ့ကိစ္စအနေနဲ့ရှင်းရပို့ပြီးတော့ခတ်သွားတယ်စမုတ်ထားတယ်စမုတ်ထားပြီးတော့ခြုံတိုးရတယ်ဒါပေမဲ့မဝင်ဘူးသိတယ်အဲ့တော့နည်းနည်းအော်လောက် second တော့လုံးဝကျန်နေသေးတယ်အပေါ်လက်မှလည်း DD ကငကောက်လိုက်ပြီးတော့အတင်းကြီးလိုက်ပြီးဆုံးမနေပြီးတာဝါပါရလောက်တော့တဲနေတော့မယ်ဒါပေမဲ့စာဝဲအဲ့ကာဂျာ ultimate လေးကိုနည်းနည်း Giro style မှာရမယ်ဗျအဲ့တော့တာဝါတွေကတော့ second tower ကျန်နေသေးရဆိုတော့ဒီ mega ရဖို့ဆိုတာလွယ်တော့မလွယ်ဘူးပေါ့နော်ဒါမှလည်း DD ကတော့ lane control လုပ်နေရဲ့အပေါ်ကနေပြီးတော့လောကနောက်တစ် second 40ဆိုပေါ်မယ်ဒီကတော့လွယ်နေမပြတ်တော့သူ့မှာ queen spin တော့ပါလာပြီတပြေးပြေးနေပဲနဲ့ပြီးစိတ်ရှိရှိလေးနဲ့သွားမှာပဲရမှာပဲပြီးရင်မကြခင်မှာနောက်တော့ second 35 second ဆိုလို့ရှိရင်လည်းဒုတိယမြောက်လောကနေပါလေပေါ်တော့မယ်ဆိုတော့ one shot တော့ကျန်အနေရရတဲ့ရောက်နေမယ်လေဘယ်သူမှလာပြီး defense မရှိဘူးဗျအဲ့တော့လက်ရှိချိန်ထိကတော့ကျွန်တော်တို့ Burmese ကိုတင်အကောင်းဆုံး objective တွေလုံးနေတော့မယ် maybe သူ့တောင်သူကျင်နေတော့မယ်ကျွန်တော်သိမကြခင်ပေါ်မယ် lot second 20ကျော်ဒီဘက်က respawn time ကတော့ကျွန်တော်30ဆိုတော့မမီလောက်ဘူးလို့တော့ကျွန်တော်ထင်တယ် law တော့ defend လို့ရမယ်ဒါပေမဲ့ law ကိုသွားလူမဲ့ပတင်မှာတော့ retriever တဲ့ roger မရှိဘူးဆိုလို့ရှိရင်တော့ law လူရတယ်ဒီ unit အသင်းတော့ကကြအောင်နော်နည်းနည်းလေးတိုင်ပတ်သွားလိမ့်မယ်သူတို့ပေးရဖို့တော့များတယ်အဲ့တော့နည်းနည်းလေးဒီဟိုကိုဘက်က hyper ရှေ့ထွေးပါတွေနည်းနည်းအပြင်ရောက်နေလို့လဲလာပြီးတော့ချက်ချင်းဒီ backup တွေပဲကြာပြီးရတယ် cover ပေးတာမျိုးတွေလည်းတိတ်ပြီးတော့မတွေ့ရဘူးပေါ့နော် Jureverse အနေနဲ့နည်းနည်းလေးဒီတက်ပို့ပြီးတော့တင်းဝက်လေးတော့ကောင်းမှုတော့လိုတဲ့အဲ့အချိန်မှာ Burmese ကိုသူတို့အပေါ်လမ်းကိုဒီတယောက်လွတ်ပြီးတော့ကျန်တဲ့2ယောက်က law ကိုသွားပြီးတော့လောက်တဲ့တယောက်က vision ပြပေးရတဲ့အခြေအနေမျိုးမှာတော့နောက်တဲ့ second law လဲ Burmese ကိုတင်မဲ့ထပ်ပြီးတော့ try နေပြန်ပါပြီကျော်ကတော့သူတောင်ဝင်ရတော့ပြပြီးရဗျ vision ကတော့ဒါပေမဲ့သူဘက်လာတယ်ဆိုရင်တော့ try လောက်တော့ဘူးဒါပေမဲ့ try လည်းမမီလောက်တော့ဘူးဗျဒီအချိန်တွေကဒီကောင်သေးဖို့များတယ်သက်သွားလို့ရှင်ပေါ့နော်ဒီထဲမှာလော့လဲ ace ပဲရောက်လို့သိမိတာပြီဆိုတော့အချိန်ကြီးကတော့ကောင်းသွားပြီသူအောင်ဒီ tower 26 network တွေပါရလုံးဝချက်ချင်းဆိုမျိုး 1k မပြည့်တပြည့်လောက်နေတော့ပို့ပြီးတော့ tower လာတော့ Burmese ကိုပါအဲ့တော့ Burmese ကိုတင်းနေတော့လက်ရှိချိန်မှာ second block ထပ်ပြီးတော့ရှားရတယ်ပြီးတော့ hero key လည်းတာတယ် network အနေနဲ့လည်းကျွန်တော်ပြန်ပြီးတော့ 8k လောက်ပြန်ပြီးတော့တာလာတဲ့အနေထားမှာရှိရဆိုတော့ဒီတစ်ခါတော့ကျွန်တော် lock objective ကိုတော့ခုနကလိုမျိုး decision မလုပ်စေချင်ဘူးသူတို့ဒီထက်ခုနကလည်းသူတို့မှားပြီးသွားပြီဆိုတော့အဲ့ထက်အဲ့လိုမျိုးတူညီတဲ့အမှားတော့ထပ်မလုပ်တော့ဘူးလို့ထင်တယ်အဲ့တော့ lock decision လေးကြည့်ပါမယ်ကျွန်တော်တို့သူတို့ objective ကဘာဖြစ်သွားမလဲဘယ်လိုမျိုး mega တွေ try မလဲအဲ့တော့တစ်ဖက်အသင်းဒီကျွန်တော်တို့ဒီ Russia အသင်း unit ဆိုလို့ရှိရင်ရောဒီ lock ကိုကျွန်တော် Burmese ကိုလို့အသင်းနဲ့ second block ကိုသူတို့ဘယ်လိုမျိုး defend သွားမလဲ mega ရော penalty ထိကာနိုင်မလဲအော်ဒါမှမဟုတ်တစ်ခါတည်းအံ့ငယ်ရမလားအဲ့ဒါလေးတစ်ချက်စိတ်ဝင်စားဖို့ကောင်းတယ်အဓိကတော့ maybe နဲ့အများကြီးတော့ဆိုင်တယ်ဗျ maybe အင်းရှိတ်နိုင်လို့ရှိရင်အင်းရှိတ်နိုင်တဲ့လောက်တော့ပို့ပြီးတော့လုတ်ဟို UK ရနိုင်မယ်လို့ထင်တယ်အဲ့လိုကျန်လာဒီတိုင်း plane ချတာဘာညာတော့တပိုင်းပေါ့နော်အဲ့ဒီကမှလောရလဲအပေါ်လမ်းနေလာနေပြီဆိုတော့အလဲထဲမှာတော့၄ရောက်လောက်တော့ရှိတယ်အပေါ်တော့ချက်ချင်းပြိပြီးတော့ပြေးတက်ဝိုင်းနေမှာသူတို့ဒီ mega 2 lane လောက်တော့အနေနဲ့တော့ခွဲပြီးတော့ယူမဲ့ချင်းပြီးတော့ maybe သူလုံးဝဒီ smoke တွေပါတော့ပြန်ပြီးတော့ဖွင့်ထားရင်းနဲ့ပဲအကုန်လုံးကစုနေရတော့ maybe တကယ်တိုင်းဝင်တိုးလာခဲ့လို့ရှိရင်တော့အဆင်ပြေသွားမှာပါ level 15တွေဖြစ်နေပြီဗျပွဲစဉ်16မိနစ်ဒါဟိုအရင်ကြီးဘယ်လိုပြောမလဲ fail နေမယ်သူတို့က save play ထားပြီးတော့ဘယ်လိုပြောမလဲရတော့ fan လာဆိုတဲ့အနေထားမှာရှိရယ်စပဲဝင်တောင်းနေဒီမပေးဘူးပြဟိုဘက်ကလည်း net တယ် final blow ပါပေးထားပြီဒီကတော့ mega လိုချင်တာဒါပေမဲ့ user မြောက်အဲ့မှာ tiger အော်2 man လောက်ဒီ fan ကိုကြိုးစားရမယ်1 man လေးပဲမိသွားတယ်ဒီကတော့သူ့ကိုဝိုင်းပြီးတော့ဖြတ်ထားတယ်အဲ့ဒါမှ maybe ပြတ်သွားခဲ့ပြီ mega လည်းမချလိုက်ဘူး maybe ကြာသွားခဲ့ပြီဆိုတော့နောက်မှာတော့ကျွန်တော်တို့ unit တစ်သိန်းလုံးကတော့ရှေ့ကိုပြန်ပြီးတက်ဖို့တော့ကြိုးစားနေရပြ vision ပြန်တုံးပြီးတော့နည်းနည်းလေးအော် delta ကြီးနဲ့ပြန်ပြည့်နေဆိုမှ immune နဲ့တော့ပြန်တော့လုတ်ပြထားသေးအဲ့နောက်မှာတော့ပြန်အထားမှာ game နေနဲ့တော့၄កောင်ကြားထဲမှာ survive မဖြစ်နိုင်ခဲ့ဘူးဗျသူ hyper ခေါ်ဖို့ကြိုးစားတာဒါပေမဲ့အဆင်မပြေသွားဘူးဒီကသူ sacrifice လုပ်ချင်တာဟုတ်တယ် maybe let's go ငါဒီ flag ကြီးပဲဖြတ်ပြီးတော့ခုံသွားတယ်ဒါပေမဲ့လည်းချက်ချင်းသူ enemy မပွင့်ငင်လေးမှာဂျောကအရင်မြောက်ခွင့်ရလိုက်တယ်ပေါ့နော်အဲ့တော့နည်းနည်းအဆင်မပြေပါဘူးပြီးတော့နောက်တဲ့ကောင်မှလည်း kit ထပ်ပြီးတော့ပေးလိုက်ရဆိုတော့3အောင်5ရောက်ဒီချိန်မှာခဏလောက်တော့ပြန်ပြီးတော့စောင့်နေရတော့ပိုကောင်းပါမယ် objective ကတော့ကျွန်တော် mid ကို try သလိုနဲ့အောက်ကိုရရင်ယူမယ်ဆိုတော့ပုံစံဒါမှလည်းဒီကောင်မရောက်မမိဘူးရောဖက်ဆော့တိုက်ပတ်တာကွာပြီးတော့ဆော့တဲ့လူကလည်းဒီဖြစ်တော့ပိုဆိုးသွားပြီအဲ့လိုတောင်နဲ့ damage နဲ့ပဲတတ်လို့ရရင်ရမယ်ဟုတ်ပါစတန်နဲ့တော့မလွယ်တော့ဖမ်းဖို့ဆိုတာကတော့တကယ်အိမ်မက်တစ်ခုပဲလားเนาะ Ruby တွေကိုဖမ်းရင်တော့အဆင်မပြေဘူးအဲ့တော့ lane လုံးဝ share ဖတ်တယ်
Massman ကလောက်ကြတယ်ဘာမှပြောကြမရှိဘူးဒီအနေနဲ့တော်တော်လေးလက်ဆော့တာတွေလည်းကောင်းတယ်ဘောနော်တစ်ဖက်ကဒီကာဂျာတို့ပါတော့ဒီ purify နေပဲပြီးတော့ဝင်ပြီးတော့ဆွဲတာကြတော့ဒါကတော့ပေးရမှာဆိုတော့ခုနကလည်းမျိုးလေးအခုအနေထားဆိုလို့ရှိရင် vision ပြန်ပြီးတော့တွန်းခံလိုက်ရပြီဗျအရင်ကတော့တာနေရပါတော့အခုတော့ vision ပြန်တွန်းလာတယ်သူတို့ mid tower try နေလို့ vision တွန်းလာတဲ့ပုံစံလင်းကတော့ရှင်းနေရ retriever ပေါက်လိုက်တဲ့ပုံစံမှာရှိရဲအော်ရဆွဲပြီးဝိုက်လာဆွဲမှုအေး1ပါသွားပြီဆိုရင်1 level 2မလွတ်သွားဘူးအဲ့တော့မှထပ်ပြီးတော့ပဲ damn side တွေကြားထဲမှာ jaw လိုက်အိန်းနဲ့ကောင်တိုင်ဝေတော့ဖြစ်နေတယ်တစ်ပတ်မှာလင်းတမန်ပလေးကမရှိတော့ဘူးအနေထားမှာကျွန်တော်တို့ rapidity ထပ်ပြီးတော့လိုက်လာတဲ့အောက်မှာအဓိကသူအောက်မှာ mega ပေးရပြီဆိုတဲ့အနေထားမှာရှိတယ်ဗျ okay နည်းနည်းလေးပဲလိုသွားတယ်mega တော့မတော်တော်လေးတော့မနေတော့ဒီ tower ကကျိုးပြီလို့ကျွန်တော်ထင်တယ်ဒီတစ်ချက်ပြေးရလဲတစ်ချက်ပြေးရလဲအဲ့နားမှာတယောက်မှစောင့်မနေတော့ကျိုးမှာအဲ့လောဘောဘောနော်စက္ကန့်နဲ့40ဝန်းကျင်ပဲကျွန်တော်ရဲ့အချိန်မှာ mega 2လမ်းတော့ကျန်နေသေးတယ်ချက်ချင်းဆို rapidity တော်လေးကိုနှောက်တာပါသူရဲ့ဒီအဝင်ထွက်လည်းတော်တော်လေးကောင်းတဲ့ benefit ရရှိတယ်ဆိုတော့နောက်မှာပေးထားပြန်ပါပြီအဲ့တော့မှလေးတမန်ပလေး club လေးစင်းဝင်ထပ်ပြီးတော့ပေးထားသေးရဆိုမဲ့လည်းပဲ mega 3 lane တစ်ဖက်မှာလည်းကျွန်တော် roger ဒါထပ်ပြီးတော့ပြန်တော့ထွက်လာပြီးတော့ကုတ်တော့ကုတ်ပြနေရဆိုမဲ့လည်းပဲ one shot နေတယ်အများကြီးတော့လုံးလို့မရတော့ဘူးကာဘိုတော့ကတော့ user ထပ်ပြီးတော့ထွက်လာတယ်ဒီ tower only ပဲရိုက်နေမယ်တစ်ဖက်မှာကျွန်တော်လူလို့ immune site ကျမှ jaw ကန်ပေးလိုက်တဲ့ကောင်ကကျွန်တော်ဒီတော့ဖြစ်နေရဆိုမဲ့နောက်ဆုံး throne ကိုတည်ပြီးတော့ wine ချိုးနေတဲ့နောက်မှာတော့ game number 1 Barmis ကိုအသင်းပဲအနိုင်ရရှိသွားခဲ့ပါပြီအဲ့တော့ Barmis ကိုသူတို့အကောင်းဆုံးပဲကြိုးစားပြီးလုပ်ပြခဲ့တယ်ဒါထဲမှာနည်းနည်းလေးဒီပေါ့နော်ဒီ high round တဲ့နေရာမှာတချို့အမားလေးရှိခဲ့ဆိုနေမယ်ဒီလိုမျိုးပွဲတစ်ခုလုံးပြောင်းလဲသွားနေတဲ့အမားမျိုးတော့မဟုတ်ပါဘူးBarmis ကိုသူတို့အများကြီးအကောင်းဆုံးထိမ့်ပြီးတော့ဆော်ဝိုင်းနေပဲဒီ Russia အသင်း UDeVo ကိုတော့ကောင်းကောင်းကြီးပဲ game မှာတော့လုပ်ပြလိုက်ပါပြီကဲဘာဖြစ်ဖြစ်အကောင်းဆုံးတော့ကျွန်တော်တို့မြန်မာအသင်း Barmis ကိုအနေနဲ့စူးစမ်းပြီးတော့ဒါရိုက်ခဲ့တယ်ပေါ့နော်သူတို့ရိုက်တာတွေကောင်းတယ်အရင်ကစားလို့ရှိရင်အများကြီးသူတို့ပြင်ဆင်ထားရဲဆိုတော့ကျွန်တော်တွေ့နေရတယ်ပေါ့နော်ဒီပွဲကသူတို့တို့က no pressure ပါ AC ပဲဆော့သွားဟုတ်တယ် BD က AC ပဲအဆင်ပြေတယ်အဲ့တော့ Russia သူတို့ game နဲ့မတူမှာဘာကြီးထပ်ပြီးလုပ်ပြမလဲမချခင်မှာကျွန်တော်နဲ့အတူတူ game နဲ့မတူပြန်ပြီးတော့တွေ့ကြပါဦးဒါတော့မှအရင်ကြီးဟိုဖြစ်နေဆိုတော့မရှိဘူးเนาะ serious ကြီး line ချနေရတယ်ဆိုတဲ့ပုံစံမရှိဘူးပုံမှန်လေး Robidity ကိုပဲအဓိကဟိုပြောအောင်ပဲသူလုံးဝဝင်ပြီးတော့ဒီ spell လေးတောင်းပြီးတစ်ဖက်ကကောင်တွေကိုအာရုံဝင်ပြီးတော့နှောက်ပြီးတော့သူအဓိကပြပြပြီးတော့ဗိတ်တာပေါ့နော်ဘာမှမဟုတ်ဘူးတမက် spell တွေဝင်ပြီးတော့ပြီးလို့ရှိရင်ပြန်ပြီးတော့ထွက်သွားဟိုနဲ့ဘာလို့လုံးဝမသိတောင်းကြောက်ပြောက်တယ်ကဲတော့ကျွန်တော်တို့ channel လေးကိုလည်း subscribe တွေလုပ်ပြီးတော့ notification လေးလည်း on ထားပါကျွန်တော်တို့အနေနဲ့ဒီနေ့ပွဲစဉ်တွေကို MyID မှာပြဖို့အတွက်ကြိုးစားပေးပါမယ် software ဘိုင်းမှာပြဿနာလေးရှိနေလို့ပါအဲကြောင့်မလို့ဒီ MyID ကပြရတာနည်းနည်းတိုင်ပတ်နေရပါတော့အဲ့အားလုံးမချခင်ပြင်းပြင်းတွေ့ကြမယ် game 2เนาะအားလုံးပဲ UDeVo got hold of that lead more. I would agree with that. I would agree with that, but this was a complete fist fight. Like, this was hell in a cell. They were just, every single time a turtle would pop up, it's just fist for fist, just brawling day in and day out. And you don't usually see that anymore, because the teams right now know their priorities. If they want the turtle, they would go for the turtle. If they don't need the turtle, they won't go for it. They would go for the turrets, but there were no priority in the turrets right now, because everyone just wanted the turtle. Everyone wanted to just go at it. And no one was backing down at that moment on. I totally agree. And what I absolutely love about UDeVo is the fact that the disrespect that they showed to Burmese Ghouls. Okay, we lost the first fight. A lot of MPL teams, okay, we're a little bit behind. Let's catch up a little bit, hit our next item, power spike. They will strategically take it. Unique, they don't. They see it, okay, we're about 50-50, let's take the fight. They are willing to go the extra mile. And you know what? That was only game number 1. First game. The first game of this series. It's already that hot. And you know what? Burmese Ghouls at match point, but with the performance of UDeVo, it wouldn't really be, surprising if they take this to a 1-1. I would totally agree. I would totally agree if they brought it to a 1-1. It would have been absolutely fine. But hey, this is only the first matchup, so we still have plenty more games to go. With that being said, with the first match closing out, we would also like to thank Toomey for being the partner and sponsor of M2, as the journey to become the M2 champion has been perfected with the latest Toomey luggage and backpack. You can bring your gear anywhere with you safely without worry. Now, be sure to check out toomey.com/esports. Let me say that again, toomey.com/esports to perfect your own journey and enjoy the M2 competition. To keep our players safe and protected, M2 has partnered with SUTL to ensure the event venue has been coated with SD Pro, an antimicrobial self-disinfecting coating that eliminates bacteria and viruses 24/7 for 180 days. To find out more about what SUTL EnvironTech offers, visit sdsd.com. Now,
fans at home, I know you guys are thinking like, come on, give us that next game. I'm itching for more. I need more Burmese Ghouls and UDeVo. But don't you worry, because throughout the tournament, we'll be announcing various giveaways from Razer, M2's official gaming gear partner. So keep your eyes and ears peeled out for this, and you might be walking away with some sweet prizes. And with that being said, Gideon, I think it's time to pass it to our analyst. Wolf, what do you have for us right now? Well, Butters and Gideon, it's all about understanding win conditions, I feel like. What I really notice about Burmese Ghouls is that they have a firmer grasp of what their draft looks like compared to UDeVo. My name is Wolf, your analyst, and let's talk about win conditions of each draft. I mean, for example, looking at this lineup coming out from this vault, it's very important to take note that they do have good early game composition. They can be aggressive and then take it to the late game with a 1-1, but the biggest problem is they are very much dependent on their ultimates. They needed the Kaja to work, they needed the Roger to pop off in the early stages of the game, and in a way I kind of see some glimpses of them going into that crowd. However, it was a very interesting reaction from Burmese Ghouls. Do take note, they have taken out all of the important mid mages for UDeVo to use, which is very interesting to me, because this is probably the first time I'll see an all support or all mid mage ban. Well, there was a ban on Natalia, which isn't a mage technically speaking, but they did take it away. Now, here's the thing. What they did was, but then they throw in a curveball, getting the Ling instead. Now, this lineup is, I would say, not the easiest one to really utilize or really make work, but what they did was very interesting to me. So now they only had the Lunas, and if you think about it, they don't have enough wave clear from a mage that you're looking for, like from a Farcell, for example, or from a Chango, to put them into the late game situation. That is definitely difficult for their part. I would say Ling and Claude, they are so farm dependent that they need someone to take over in the early stages for them to make it to the late game, especially when they're going up against an early game lineup. So now, if we look at the item buildup of these teams, this now makes sense because they used the Benedetta to get the early breastplate as well as the dominance ice. This is their tank. This is not their tanky hero, but it is their way to soak the damage in the early stages so that they have early game team fight. Not only that, they also won their lanes so massively. I think this is the most important factor on how Burmese Ghouls were able to make it to the late game, because technically speaking, they don't have the best early game lineup against UDeVo, but what they did was they won their lanes. So Ruby DD as well as D on this Benedetta and Claude respectively, they won their lane matchups. Because they were farming so much in the early stages, what only Ace had to do was to be conservative on when he goes into the fights. Because Ace's timing on going into the team fights was so perfect, it didn't matter that they didn't have the best early game potential. This brings me to the breaks of the game on how Burmese Ghouls were able to win. And this is all about them timing their team fights so perfectly. So they were waiting and baiting for their opponents to utilize their ultimate. So they're waiting for the Yuzong to pop the Dragon Form as well as the Kaja to pop the Divine Judgment. And then that was their opening. That was the green light for Ace to be in the fights. Do take note, in 4 minutes of the match, our MVP, Ace with the Ling, he utilized his timing on this Ling with the ultimate to take back the aggression, to stop the aggression of UDeVo. And by then, it was already so hard, so difficult for UDeVo to recover. Why is that? Because their timing with the Roger, with their Joyed even, was already stopped. And it's really difficult for them to recover afterwards. Now, Ace, he was so, I would say, he was so conservative on how he timed this perfectly well. And I think that he is also showing how he is good mechanically wise. He's showing it to the world right now with a 608 performance in his first game for the M2 World Championship with the Ling debut. Man,
this is such a wonderful usage of the link coming out from Burmese Ghouls. Now, other breaks of the game for sure is them baiting out all of the ultimates, all the team fight ultimates coming out from UDeVo, not only in the first match, on the first skirmish, but also in the following matches. Do take note that the last clash, they won with baiting out that pickoff in the middle and then eventually taking over the game with a massive push in the middle and in the bottom lane because of their man advantage. This was because of them splitting the map. That is also another key to victory coming out from Burmese Ghouls. They have understood that there's a big team fight potential coming out from the side of UDeVo. That was also backed up with their victory in a 3-4-1 trade that happened around 11 minutes. After losing that specific skirmish, they just split the map and just took over the game. That, to me, is very important. And why don't we go back to game number 2 and see if there will be some improvements from UDeVo. Well, that's that was pretty good. I mean, overall, thank you, Wolf, for actually giving us the entire explanation there. And I think that gives it shines a little bit more light on exactly what was happening at certain parts of the game. Because again, you don't usually see a Ling like joining these fights more often than not, especially when they just hit that level 4. And you know what? I really like his point right there at the start. Win conditions. These two teams knew their win conditions, and they just forced a lot of fights into the early game. Now, UDeVo had a lot of pick-off potential, especially with the Roger into the early game, but it worked on their side, but they kind of dropped the ball when it came to the mid-game. So it could have gone both ways, and it all depended on that clutch play coming out from AB, to be honest. Absolutely. But let's remember the Blazing Hammer Battle Night. Make sure you guys are logging in on Jan the 30th to claim your free permanent skin. And I mean, who doesn't love skins? Come on, who doesn't love skins? Everybody loves skins. Everybody. You love your skins. Absolutely. I love my skins as well. How many skins do you have? Well, not a lot. Not a lot, because I don't play a lot of heroes, though. I don't have a lot as well. Fair enough. Fair enough. We like to flex on people with just the few heroes we have, don't we? Right? Yeah. It's all about it. That's all about you know, just playing a couple of heroes and just trying to get the best, you know, skins for them. Flex on them. Yeah. Flex on them, bro. My man right here. My man right here. He knows. You don't just collect skins just for the sake of having them. But if you're a collector, you might just go for it. It's something that you should guys keep an eye out for, especially if you guys are more of the collector type rather than flex on your opponents here. But we also want to have a big shout out over towards Secret Lab. So again, special thanks to our sponsor, Secret Lab, the award-winning game seat engineered for long hours of comfort and sitting form. Available in the Secret Lab official store in major e-commerces in Singapore, and visit secretlab.co to, you know, check out their prices. Maybe they got some special deals in certain events. I don't know. And also, we're sitting on them right now. If you're wondering why, I mean, it's the best comfort, man. It's the most comfortable chair I've ever sat on so far. And we would not want to forget to thank PvP Esports, our partner in esports, to turn your competitive gaming dreams into reality, where gaming lives. PvP Esports is Southeast Asia's one-stop platform for amateur and professional gamers alike. Oh, man. I mean, it's absolutely great. Now, we are jumping into the second match here. Oh boy, another game to go. Let's see who's going to be sitting right on top. Is it going to be Burmese Ghouls or UDeVo? Burmese Ghouls right now still going for that Selena အားလုံးပဲကျွန်တော်ပြီးတော့ကြိုးလိုက်ပါတယ်ခင်ဗျာဒါကတော့ကျွန်တော် Blue State မှာတော့ game number 1 match 2ရဲ့ game number 2ဖြစ်ပါတယ်ကျွန်တော်ကျွန်မကိုသားပြုအတင်း Burmese ကိုအတင်းနဲ့တစ်ဖက်ကတော့ကျွန်တော် Russia ကိုသားပြုအတင်း The marksman setup is just way UDeVo ပေါ့နော် UDeVo အဲ့တော့လက်ရှိမှာတော့ကျွန်တော် Burmese ကိုတင်းရနေပြီးတော့ Selena ban ရတယ် Fabric က first ban တော့ဟိုဘက်ကကျွန်တော် Brody ban ရတယ်ပေါ့နော် Selena တော့ကျွန်တော် ban တော့ ban ရတယ် ban တော့မဟုတ်ဒါပေမဲ့အောင်တော့နောက်လို့နေပါတယ်ကြည့်ရ to the red side, which means Burmese ပြီးတော့ Ghouls လည်း are ဒီ going to have ဒီ priority in တင်း here. တင်ပါရီကြိုင်လဲပါညာဆိုတာလည်းနည်းနည်းပါလေးလာတာနေတာလဲဆိုလို့ရှိရင် So,ဘာမစ်ကိုသူတို့လည်းမှာ Selena နဲ့အတူပဲတစ်ဖက်က UDeVo ကတော့ Brody ကိုတော့ထပ်မှန်ပြီးတော့ဘန်နာပါသေးတယ်အဲ့တော့ကျွန်တော်ဒီ Burmese ကိုတင်းနေနေတော့ထပ်ပြီးတော့ ban ထားတဲ့ hero ကတော့ကျွန်တော် Medida ပဲဖြစ်ပါတယ်အဲ့တော့ Medida ရဲ့ကျွန်တော် Selena နှစ်ကောင် ban ထားတယ်အဲ့အချိန်မှာတော့ကျွန်တော်တစ်ဖက်က UDeVo ကဆိုလို့ရှိရင်တော့Brody ban ထားတယ်ပေါ့နော်နောက်ထပ်သူတို့ဘာ ban အောင်လဲတစ်ချက်စောင့်ကြည့်အောင်ပဲဗျထုံးစံတိုင်းဟိုကြီးမားနေတယ် what the fuck ဘာလဲအဲ့ဒီUDeVo ကဝါရတယ်အော်အေး
အဲ့တော့လာစားနေကွာဟဲ့အန်ဒူကောင်တွေကိုအုပ်ပါဟဲ့အန်ဒူ production ကလာမားနေတယ်ပွဲကြီးအဲ့ဒါကြည့်နေဘာဖြစ်ကိုဘက်ကဟိုမဖြစ်ပဲဖြောက်လိုက်သူတို့မောင်းသူသိပါပြီကွာကောင်းလေးအုပ်ပါနော်အဲ့ကြီးရဲ့တာကြီးရတော့ကိုယ်တဝဲနိုင်တာတဲ့ရုပ်လေးရတော့ချစ်စရာလေးကြီးရပါဟုတ်ပြီဒီနေ့ဖုန်းဆက်လိုက်ပါနော်ကဲတော့နတာလီယာပဲကျွန်တော်တို့ဘန်ထားသေးရဲ့နတာလီယာဘရိုဒီနှစ်ကောင်ဘန်ထားတယ်အဲ့အချိန်မှာဆိုလို့ရှိရင်လည်းဆီလီနာတာမတ်နှစ်ကောင်ထပ်ပြီးတော့ဘာမစ်ကိုတင်နောက်ဆုံး last ban ရမယ်၃ကောင်မြောက်ဘန်ချင်းဒါပြီးရင်တော့ hero ပစ်ရတော့မှာဆိုတော့ကျွန်တော်တို့ဘာထပ်ပြီးတော့ကြည့်ရမယ်ဗျဘာထပ်ပြီးတော့ဘန်မလဲဘာဘန်လို့ရသေးလဲယူဆောင်ဘန်လို့ရလဲယူဆောင်ဘန် asma ကြောင်းမယ်မဟုတ်တယ် asma လေးတော့လွတ်နေသေးတယ်ဒါမှမဟုတ်ဒီဘက်ကခုနကဂျီ UDeVo ကကောင်းနေတော်တော်လေးစိတ်ညစ်သွားတယ်ဆိုရှင်လည်း benedict တွေပါဘန်လိုက်လို့ရှင်လည်းအစင်တော့ပြည့်တယ်ဒီကချောလာတယ်ကွာလားနောက်ပိုင်းကြတော့မှRuby တွေကသူ့ကပါလဲမျက်နှာနည်းနည်းပြောင်းသွားလို့ပဲသူစေးတောက်ရလို့စေးတောက်ရတာနော်နည်းနည်းဒီလိုမျိုးတိတ်ပြီးတော့ချစ်စရာလေးမဟုတ်တော့နည်းနည်းလေးကောင်းလေးကလူကြီးရုပ်တွေဖြစ်သွားတယ်စေးတောက်ရအများတော့ပင်မန်းသူဘာဖြစ်သွားတာ TV ဟုတ်ပါတော့ TV နော် TV စေးတွေက TV စေးကဟို10မျိုးရှိလို့ရှိရင်သူက6မျိုးစေးလုံးတောက်ပြီးတော့ကျန်တဲ့2မျိုးကိုစေးထိုးရတာအဲ့လိုဆိုအဲ့ကြားထဲကနေ game နဲ့ဆော့နေရတော့တော်တော်ပင်မန်းမှာအဲ့ဒါကြီးကစေးရှိန်နေကြတော့ကဲအဲ့တော့လေအကောင်းဆုံးတော့သူလည်းကြိုးစားနေတော့မယ်ဟိုရင်တစ်ခါတော့လည်းမပါဝါဘူးနော်အခုကြာတော့လုံးဝကိုယ်တိုင်ကိုကြတော့သွားပြီးတော့စောင့်နေရပြီလုံးဝလက်ဆွဲတော့မကြပါဘူးတော်တော်လေးလည်းကောင်းနေဆိုတော့ UDeVo ဒီကသူတို့တွေပို့ပြီးတော့အပြေမှန်အောင်ရှာတွေ့သွားပြီးတော့ထင်တာပဲကဲ Lunos ကိုတော့ ban လိုက်ပါပြီအဲ့တော့လက်ရှိမှာဆိုလို့ရှိရင်တော့ asma တော့ ban လိုက် Lunos ကတော့ခုနတော်တော်လေးကျန်းသွားတယ်ဒီကသူတို့ကသိရမှာကဒီ fighter အများတန်း3កောင်လောက်ထိသုံးနေတဲ့အတင်းက Lunos လိုမျိုး fighter တွေလုံးဝငယ်နိုင်ပါဆိုတဲ့ကောင်မျိုးကိုဘန်းတင်တယ်ဟုတ်တယ်မဘန်းရင်လည်းယူပေါ့နော်အဲ့လိုမျိုးတခုဒါပေမဲ့သူတို့က mage ကိုမယူရလားမသိဘူးသူတို့ပုံစံသူတို့ကလည်းပေါ့မော mass man ကိုလည်းမကြိုက်ဘူး mage ကြောက်လည်းတိတ်ပြီးတော့မတုံခုနကလည်း mage နေရာမှာသူတို့ကာဂျာကိုစားထိုးပြီးတော့ solve လိုက်တယ်အဲ့ဒါကြီးကတော်တော်လေးအဆင်မပြေတာပေါ့နော်အဲ့တော့အခုလိုမျိုး game number 1တော့အထူးခံလိုက်ရပြီဆိုတော့ game number 2ကိုထပ်ပြီးတော့ဘာမစ်ကိုဘာထပ်လုပ်ပြအောင်မလဲဘက်က UDeVo ကလည်းအကောင်းဆုံးဆော့ဖို့တော့လိုအပ်ပါသေးတယ်အဲ့တော့ Johak ကိုတော့ကျွန်တော်တို့ဘာမစ်ကိုတင်ဘက်ကနေပြီးတော့ယူထားတယ်အဲ့အချိန်တွေမျိုးမှာတော့ကျွန်တော်တို့ဒီunit UDeVo အတင်းဘက်ကနေပြီးတော့ fabric နှစ်ကောင်လဲကျွန်တော်တစ်ချက်တော့ကြည့်ရမှာပေါ့နော်အဲ့မှာ Joel first pick လေ maybe ယူပေးထားလို့မယ်ခုနကဆိုလို့ရှိရင်လည်း one shot အနေနဲ့သူ Roger တွေပါရကောင်းတော့ကောင်းခဲ့တယ်ဗျာနော်ဒါပေမဲ့လည်းထင်သားသလောက်ကြီးတော့လည်းကြီးတော့လုံးမဖြစ်ခဲ့တဲ့အချိန်မှာဒီတစ်ခါမှဆိုလို့ရှိရင် Yeson နဲ့ Benedicta ပြန်ပြီးတော့ပဲ pressure အတင်းဆော့ပြပါအောင်မယ်အဲ့တော့ကျွန်တော် Yeson တော့ဒီခါတော့ draft တော့ပြောင်းသွားနေတယ်တူတယ်နော်ခုနလို fighter တွေကြီးတော့မလုပ်တော့ဘူးဗျာခုနလည်းပြောရတယ် assassin နဲ့ mass မသိပြီးတော့မသုံးပါဘူးဆိုတော့မှပဲတော့ပေးလို့မရဘူး Benedicta တို့ဘာလို့ကဒီတစ်ဖက်အသင်းမှာရန်ကောင်းတဲ့ player ပါပေးလိုက်လို့ရှိရင် ion တအားနောက်သွားမယ်အဲ့တော့ဒီခါတော့ကျွန်တော် repetitive hero တော့ပစ်ထားတယ် goal line ဆော့မလားဒါမှမဟုတ်ရှင် missable kick ဆော့သွားမလားဆိုတာစောင့်ကြည့်ရမယ်ဒီကတော့လောဒီလပူတော့ပစ်ပေးထားသေးရပါတော့ Bamis ကို hero 3ကပစ်ပြီးသွားပါပြီအဲ့တော့ hero 3ကဘာပြောနေလေးဒီဟို OP ထဲမှာပြနေတော့ဖြစ်တဲ့ဒီလပူကြီးလည်းယာလာတော့မပြီးတော့ Joel လိုမျိုးပုံပြ initiate လုပ်လို့ကောင်းတဲ့ hero တွေပါလည်းပိုင်ဆိုင်ထားတဲ့ Bamis ကိုတစ်ဖက်ကရှီယူထားတဲ့နှစ်ကောင်လုံးကလည်းနည်းနည်းကြောက်စရာတော့ကောင်းတယ်ဒါပေမဲ့ထိန်းချုပ်နိုင်ဖို့အတွက်ပဲမျှော်လင့်ရမှာပဲအဲ့တော့ကျွန်တော်တို့ဒီမှာဆိုလို့ရှိရင် Harris ရဲ့လပူရဲ့ Joy ရဲ့3កောင်ပြီးသွားလို့ရှိရင်ဟိုဘက်ကဘာထပ်ထုတ်လို့ရသူတို့တက်ပစ်ဒါပြီးဘန်ရတော့မှာယူဆောင်နေပါရတော့ကြံနေသေးရနော်စိတ်ပါလို့ရှိရင်တော့ယူဆောင်နေပါရသုံးလို့ရတယ်သိလားယူဆောင်ဟုတ်တယ်ယူဆောင်လေးသုံးလို့လည်းဒီဘက်လည်းစိုးတော့မစိုးဒါပေမဲ့သူတို့အကိုင်းမဲ့အရင်ထုတ်ပြသွားတယ်ဗောနော်တက်နေပါပြီပဲအရင်ပြသွားတယ်ယူဆောင်ဆိုလို့ရှိရင်လည်းဒါပေမဲ့တစ်ဖက်ကဂျောတော့ပါတယ်ဗောယူဆောင်ဆိုလို့ရှိရင်လည်းဂျောကတော့စားတော့စားတယ်ဒါပေမဲ့ဟို site နဲ့ minute ဆိုတော့ lane ကတော့မတူဆိုမြင် battle ထဲမှာလည်းနည်းနည်းပါထိန်းခံမှာကြောက်တာတော့မသိဘူးအကိုင်းပဲပစ်ထားသေးတယ်ဒီပွဲကျန်တော့ကျန်သေးတယ် tag ray ပါတော့ကျန်နေသေးရနော်သိရဒါပေမဲ့အကိုင်းပစ်ထားတယ်သူတို့လည်းဘာလုံးချင်နေရလဲတော့မသိဘူးသူတို့နောက်တစ်ကောင်ကတော့သူတို့ Mr. Bo တော့လုံနေပြီဗျ Mr. Bo မဟုတ်ရင် side တော့မှာ side lane ကသူတို့ဘာသုံးမလဲ1-1ပါရလွတ်နေတော့မယ်နော်သုံးရင်တော့သုံးလို့ရတဲ့အနေထားမှာတော့ရှိတယ်1-1တို့ပါတော့Mr. Bo ထဲမှာကာဂျာပဲထပ်သုံးမလားဒီပွဲကတော့ dual versus 1-1တော့တိတ်ပြီးတော့သဘောတော့မကျဘူး1-1ဆိုလို့ရှိရင်နည်းနည်းလေးထူထောင်းတော့ခံရနိုင်တယ်အဲ့တော့ Bamis ကိုဘက်ကယူမယ်ဆိုလို့ရှိရင်ဆို Bamis ကိုဘက်က1-1ကြီးတော့သူတို့ဘန်ရမှာကျွန်တော်မားနေပြီ benefit ဆိုတော့လင်းဘန်သွားတယ်ဟိုဘကကူရာဘန်သွားတယ်BD ကအရင်ဟိုဟာဖြစ်သွားတာပဲ
ban ပါလဲဟိုအကန်ကူတော့အရင်ပြန်ပြီးတော့ ban သွားတာပဲဒီဘက်မှာအဲ့ဆိုရင်တော့ kick က support က Harry ဖြစ်မှာတယ်အဲ့ဒါကြောင့်မလို့သူတို့အတွက် mage ကမလိုအပ်တော့ဆိုပြီး ban လိုက်တာဖြစ်နိုင်တယ်ဗျာနော်တစ်ဖက်ကတော့ lane ban သွားတယ်ခုန hero ကုန် ban နေကြိုက်တယ်နှစ်ကောင်တော့ခုနက hero တယ်ခုနကဒီအကုန်လုံးပြန်ပြီးတော့ ban သွားပြီးတာပဲအဲ့ဒါလဲချင်းနေကြည့်ရမယ်ချင်းနေကတော့နောက်ဆုံး less banning phase ကတော့ Burmese ကိုတင်ဘက်က banning phase ပါသူတို့ကတော့ဟိုဘက်ကမပိတ်ရသေးတဲ့ miss support တွေ ban လို့ရပါတယ် miss support ထဲမှာဆိုဘာကြံအောင်လဲလောင်းကြီးတွေပါလို့ကြံသေးတယ်လက်ပူဒုက္ခရောက်မဲ့ကောင်မျိုးလောင်းကြီးကတော့မ ban ရသေးဘူးဒါပေမဲ့ Burmese ကိုသူတို့ဟိုဘက်ကလုံနေတာလဲ site နဲ့ mid နဲ့လုံနေသေးတာဆိုတော့ site ကိုပို့ပြီးတော့မြန် ban မလားမသိဘူးတိတ်တော့ဟိုဘက် Roger benefits တွေကမြားတွေကဟိုဘက်ထိုးလိုက်ဒီဘက်ထိုးလိုက်ဖြစ်နေတယ် Roger တော့ ban သွားပြီ Roger ဟိုဘာလို့ခုန hero တွေပြန်ပြီးတော့ခုနကအကောင့်တွေအများကြီးပဲ ban ခံလိုက်ရတယ်ဒါပဲဆိုပြီးနောက်တော့ပေးမစောကျဲမန်းလည်းသိရအောင်နော် BG ဘက်ကတော့သူတို့ဟောပဲ ban ပါ mage ပဲ ban လိုက်တာအဆင်ပြေပါတယ်ဟိုဘက် site လည်းမထုတ်သေးဘူး site လည်း ban ကျင်တော့ကြပါတယ်ဒါပေမဲ့အဲ့လို mage ban တာတော့ပိုပြီးကောင်းမလားလို့လေဘာလို့တော့လက်ပူတို့ဘာတို့ကပိုပြီးလောက်ခွက်ရတာပေါ့ mage တွေဘာတွေအဲ့လိုရန်ချဲသူတို့ဒုက္ခရောက်စီမဲ့ mage တွေမျိုး ban လိုက်လို့ရှိရင်တော့ပိုအဆင်ပြေတာပေါ့ဝေါကာကြရတယ်ဘာမစ်ကိုကာဂျာကိုကျွန်တော်တို့ mage ဆော့တတ်တဲ့အတင်းကိုကာဂျာ ban ပေးလိုက်တယ်ဒါလည်းကောင်းတဲ့အချက်ပါပဲအဲ့တော့တစ်ဖက်မှာတော့ Roger ပြန်ပြီးတော့ ban ထားတယ် Roger ပြန်ပြီး ban ထားတယ် link ban ထားတယ်အဓိကအကြောင်းရ hyper မထွက်သေးလို့သူတို့အဲ့လိုလိုက် ban တာဒါကတော့ Yoshin တွေ draft ကဘာမှထူးခြားတယ်တိတ်မတွေ့ရဘူးဒီကတော့ in game play style လည်းကျွန်တော်စောင့်ကြည့်အောင်မယ်လက်ရှိမှာတော့ဒီ Sawo တို့ဘာလို့ကတော့ဘာဖြစ်မလဲပေါ့နော်တစ်ချက်ကြည့်အောင်သူတို့လည်းလုံနေသေးတဲ့ဒီ mid support တကောင်နဲ့ side lane တကောင်တော့နေတော့စဉ်းစားနေတဲ့အချိန်တွေမျိုးဘက်ကလည်းဒီ Burmese ကိုကလည်းသူတို့လည်းဒီ 2C နဲ့နိုင်မှုပို့ပြီးတော့ပဲသူတို့ကတော့ focus ထားရတယ်ပေါ့နော်ဘက်က UDeVo သူတို့လည်းဒီအနည်းဆုံးတော့ game 3တော့သွားချင်မှာပဲဒီပွဲတော့သူတို့လည်းနိုင်မှုတော်ကြိုးစားပြီးတော့အခုနောက်ထပ် 4 pick ကိုတော့ရွေးချယ်ရပါတော့မယ်အကိုင်းပြောရရင်တော့ miss support Fasa တော့ကောင်းတော့ကောင်းပါတယ်ကျွန်တော်တို့ဒီ heavy တွေပါဆိုလို့ရှိရင်တော့အနောက်ကနေ spare တော့ပေးလို့ရတယ်ဒါပေမဲ့ spare ပေးဖို့တော့ခက်ခဲလိမ့်မယ်hyper ဘိုင်းမှာကြည့်မယ်ဆိုလို့ရှိရင်လည်း land slot ကျန်မယ်ပြီးသွားရင် massman ထဲမှာဆိုလို့ရှိရင်တော့ Bruno ဘောတော့ကျန်နေသေးရပေါ့နော်ဆော့ကျင်တော့ဆော့လို့ရတယ်ဒီမှာတော့ပါတယ်ဖိပါချင်အောင်လဲကလောက်ကျွန်တော်ဒီပွဲကတော့ဟိုပိုကြိုက်တယ် assassin ပိုကြိုက်တယ်အေး land slot ဒါပဲ massman ဆိုရင်ကျတော့တအားဟောဖြစ်သွားတယ်။ဒါဆိုရင်ဟိုဘက်ကရီဆန်ရှင်းတဲ့ battle data နဲ့နည်းနည်းလေးတိုင်ပတ်တယ်။ရီဆန်ရှင်းကိုရှင်းပြဟောရအောင် V let's pick ကဘာလို့ massman referee ဆိုလို့ရှိရင်ဟိုကောင် AC ဝင်အိမ်သွားလိမ့်မယ်။ battle data ဒါတော့ landslot ပစ်လိုက်တာတကယ်ကိုကောင်းတဲ့ရွေးချယ်မှုတစ်ခုပြ hyper အတွက်ပေါ့နော်။ဒီကတော့သူ့ရဲ့ V အဲ့ဆိုရင်တော့ Ruby ကတော့ Ruby မဟုတ်ရင်ဒီနဲ့ပေါ့နော်သူတို့ဟိုဟာRuby ကလက်ပူးဆော့မယ်ဆိုလို့ရှိရင်တော့ဒီက Harry ဆော့မယ်နေထားတော့ဖြစ်သွားပြီပေါ့နော်။ damage ကတော့လောက်ပါတယ်damage အဓိက stun တော့ဒီ support နှစ်ကောင်စီမှာပဲ stun တော့ပါမယ်ကျန်တဲ့ဒီ Harrisman 4ဆိုတာလည်း slow ပဲလက်ပူးကလည်း ultimate ပြောင်းပြီးတော့ one ရိုက်မှာ stun ထွက်မှာဆိုတော့အဲ့အချိန်ကြားတယ် mobile ကောင်တွေကဘာမှစောင့်နေမှာမဟုတ်ဝုန်းတိုင်းဖုန်းဒီတစ်ချက်တော့ရှိရဲအခုဒီ unit ဘက်က pit နေတဲ့ကျွန်တော်တို့ချောင်းအဲ့ချောင်းကကျွန်တော်တို့ပို့ရင်ရှေ့မှာလည်းအများနဲ့ပြောလာခဲ့တယ် assassin ကိုကောင်းတာလို့အကောင်းဆုံး mobility အမြင့်ဆုံးကျွန်တော်တို့ကောင်းတာ hero ကတော့ချောင်းပဲပေါ့နော်အဲ့ဒါလေးတစ်ချက်တော့သတိထားရမယ်ချောင်း site မှာဆိုလို့ရှိရင်ဒီ battle ထဲမှာဆိုလို့ရှိရင်ပေါ့နော် ace ကိုချက်ချေးကာပြီးနိုင်တဲ့ကောင်မျိုးဥပမာ Aura ဆိုလို့ရှိရင်6ဝင်လာနဲ့ဖက်ကနေဆို level 2 stand လို့ရတယ်ဒါပေမဲ့ Vero ဘာလို့ကြောင့်ချိန်နေဟိုဘယ်လိုလဲ spell ကိုလိုက်ပြီးချိန်နေရပါတော့ထိပါမလားထိအောင်ဟိုကောင်ကျတော့ auto aim ဆိုတော့အဆင်ပြေဒီတိုင်းအနီးကက်လာတဲ့ကောင်ပြစ်လိုက်ရုံပဲဒီကောင်ကကြောင့်နည်းနည်းလေးဘာနော်ဒီချိန်ပြီးတော့တွန်းရမယ့် spell လေးတော့ပါတော့ပါတယ်ဒါပေမဲ့လည်းအဆင်ပြေမှာပါ Burmese ကိုသူတို့အကောင်းဆုံးလုံးနိုင်မယ်ဆိုတော့လည်းယုံကြည်ထားရဆိုတော့ဒီ game နဲ့မတူလဲပဲသူတို့ဒါပေမဲ့လည်းထင်တယ်အဲ့တော့ဘက်က Russia ကျွန်တော်ကတော့တခုပဲစိတ်ပူတာ damage မလောက်မှာပဲ damage ဒါပေမဲ့အဲ့ဗာလဲ V တစ်ကောင်နဲ့တော့မှာပဲ damage ကခါကျလောက်ရတဲ့ပွဲရှိရနော်ကစ်ကအေးပေါ့ kip ကိုတော့ကျွန်တော်တို့ဟိုဟာတူတာ damage ထွက်လာမယ်ဆိုလို့ရှိရင်တော့ပို့ပြီးအဆင်ပြေသွားမယ်ဘာလို့တော့အဓိကစိတ်ပူတာလက်ပူရယ်ပြီးတော့ landslot ရယ် harry ရယ်ဖြစ်နေတော့ဒီကောင်တွေက item ပါမအဆင်ပြေမယ်ဆိုတဲ့အနေအထားမျိုးမှာရှိတယ်ပေါ့နော်အဲ့ဒါကြောင့်မလို့ item နည်းနည်းလေးပါလာမှသူ့အတွက်ပို့ပြီးတော့ damage ကလည်း item ကနေပဲထွက်မှာဆိုတော့လေဟိုလိုမျိုးကြီး spell ကနေအရင်ထွက်နေရမျိုးကတော့မရှိဘူးဆိုတော့เนาะအဲ့ဒါကြောင့် spell ကနေမပေါ့ဒီက item လေးလည်းပို့ပြီးတော့လိုအပ်တယ်ဆိုတော့ Burmese ကိုသူတို့အားလေးကနေနည်းနည်းလေးထပ်ပြီးတော့ဒီထိန်းထားလိုက်မယ်ဆလာတဲ့ဒီ Joan နဲ့ V နဲ့ပို့ပြီးတော့လှုပ်ပေးလိုက်မယ်ဆိုလို့ရှိရင်တော့ Ruby က Harry ဒီကဟိုဟာလက်ပုအဲ့ goal lane ပေးလိုက်ပြီဗျာဒီခါတော့ Ruby အနေနဲ့ Harry တွေပါဆော့ပြီးတော့ goal lane တွေပါဆင်းပြနေပြီဆိုတော့တော်တော်လေးတော့မိုက်တယ် goal lane ကအရေးကြီးတယ်အောက်မှာတော့
ဒီမှာ D နဲ့ဟိုနဲ့ကတော့ကျွန်တော် banana နဲ့ကတော့နည်းနည်းလေးသူချကိုချပဲကတင်တော့လောက်ခံလိုက်ရတယ်ဗောနော်ဒါပေမဲ့သွေးတော့ short ပေးလိုက်ပါတယ်အဆင်ပြေပါတယ်အရင်ကြီးပြဿနာမရှိဘူးကိုဖရီကိုစားဆိုနေမယ်လေတပတ်ကောင်သွေးပုတ်ပြီးတော့နဲသွားတဲ့အချိန်မျိုးနောက်ကနေပဲဂျော်ကပါပတ်ပြီးတော့နှိုက်ဖို့အတွက်ကြိုးစားနေရလားမသိဘူးအော်စကင်ကြီးကလှလိုက်တာဒါပါစကင်ကြီးနဲ့နောက်ဆုံးထွက်လာတာအဲ့တော့လောလောဆယ်တော့ကျွန်တော် maybe ကတော့တစ်ချက်တော့လာထောက်တယ် experience lane ပေါ့နော်အဓိကတော့ဒီကတော့သူက sorry ကသူကဘယ်လိုပြောသူ့ lane ကိုနည်းလေးထောက်ပို့ပြီးတော့ကြည့်ပြရများတယ် repeat တော့သူတယောက်တည်းဆင်ပြေရယ်ဒါပေမဲ့ပုံမှန်အဖြစ်ကန်တာတော့ goal lane ပဲကန်တာများပါတယ်ကဲအဲ့တော့အောင်လမ်းမှာနည်းနည်းချောင်းတော့မွတ်မယ်ဒီ level 1 2တွေဆိုလို့ရှိရင်လေ Ruby TT သူပို့ပြီးတော့ damage ကအားလေးပဲမှာပို့ထွက်တယ်ဆိုတော့အလဲမှာ maybe ဒီကောင် level 2တွေပဲပြင်ပြီးတော့ကြီးပေးသားတော့မယ်ဒါပေမဲ့လေဒီ Benedetta အားလေးပိုင်းနဲ့လိုက်ပြီးတော့နည်းနည်းလိုက်ချမယ်ဒီစဉ်းစားလာတဲ့ Benedetta မျိုးပေါ့နော်ဆိုတော့ကျွန်တော်တို့လက်ရှိချိန်မှာတော့ Hero Key တော့မရတော့ဘူးမရသေးဘူးပေါ့နော်အဲ့တော့နည်းနည်းလေးထိန်းပြီးတော့စော့နေရလဲပါမယ်နဲ့တူပါတယ်ကျွန်တော်ကြည့်ရသလောက်ကတော့သူတို့ game နဲ့မတူဆိုရင် Russia အသင်းရဆိုအများကြီးအရင် aggressive ဆော့လို့မရဘူးပြောနေနဲ့အတိုင်းတော့တိုင်ဝါပြီးအဲ့နားမှာကျွန်တော်တို့ကြောတော့ရှိတယ်နောက်မှာ AC ရဲ့ land slot maybe သူရတော့တော်လေးတော့ကန်သွားတယ်ဗျအပေါ်မှာ captain တွေကတာဝါ2တိုင်ကျော်ထိလုံးခံနေရတယ်ဆိုတော့ဒီလဲသူလဲ captain ပြန်လုပ်မယ်အဲ့ဒါဆိုရင်တော့ fail to fail ပဲဘာလို့ဆိုတော့တက်ပေါ်တော့မလို့ဒီကောင် cap နေဟာသွားပြီးတော့သွေးသွား shot လို့မရတော့ဘူးသွေးသွား shot ရင်တော့တိုင်ပတ်မယ်ဒါပေမဲ့ဟိုကောင်ကလည်း Christian ကတအားမြင်တယ်ဘန်နာသူ LD final blow ပိုင်းနဲ့ရှင်းလိုက်ပြီးတော့ crit တော့ရွှေ့ဆိုကုန်သွားပြီအဲ့တော့ပေါ်လမ်းမှာတော့စပြီးတက်တွေပါရတော့စပြီးတော့ပေါ်လာပြီဆိုတော့အကုန်လုံးတီပြေးပြီးတော့နေရာတွေပဲကိုတီကိုသူတို့ယူနေပြီးဒီ sport တွေကအခုမှ level 2လေးပဲရှိကြသေးတဲ့အခြေအနေမျိုးအရင်တော့ level တွေမများသေးဘူး ultimate တွေပါလည်းပါတော့မပါသေးပါဘူးโอเคလက်စပြီးတော့ဝင်နေပြီဗောနော်ဒီတတဲတော့လှုပ်ပြီဒီကတော့ site ကသွေးနေသွားတာတတဲရှိရလင်းရ site ကသွေးနေသွားတော့တတဲတော့စထွိုင်းဒါပေမဲ့လည်း final blow ကပေးပြီးတော့အတင်းကြီးတော့ဝင်လာတယ်ရသလောက်တော့ဒီကိုသွေးလျှော်တယ်ဒီမှာလည်း father air strike ဒါပေမဲ့လည်း referee power နောက်မှလည်း game အနေနဲ့ level 2နဲ့တော့ဖြတ်ပေးရတယ်ဗျ father ကိုဒါပေမဲ့တစ်ဖက်မှာကျွန်တော်လုံးဝ referee ပါတဲ့ကောင်တတဲနာကတ်လို့မရတော့ကိုတော့ maybe သူ့တောင်းဝင်တော့သူကြည့်အောင်လုပ်ပေးသွားတယ်ဗောနော်အဲ့တော့ချောင်း album တင်းပြီးတော့ကန်ထားတယ်ဒါပေမဲ့မပြတ်သေးဘူးဗျ level တစ်စင်းလောက်กว่าတယ်ဒီ crit အုပ်ကြောင့်လည်းဖြစ်တယ်ဗောနော်အဲ့တော့ item လည်းမပါသေးဘူးဆိုတော့ပြတ်ဖို့ကတော့မလွယ်သေးပါဘူးဗျာကျွန်တော် repeat တွေကိုအဲ့တော့ချောင်းကအောင်လမ်းမှာသူ့ရတယ်သူတော့အစင်ပြောင်းလို့တော့နေတော့မယ်ပေါ့နော်သူပေါင်းဒီအခုမှ first flag ကလည်းစပြီးရေစံရှင်းရရတာဆိုတော့ဒီပွဲကတော့တော်တော်လေးကိုအသေးပြောက်တော့နေတယ်ပွဲတွေ2မိနစ်ခွဲလောက်ကြာတော့မှာပဲဒီလူမျိုး first flag တွေပဲလည်းရရတယ်ဆိုတော့အချိန်မျိုးအပေါ်လမ်းကလည်းဒီ Benedetta နဲ့လက်ပိုးနေတာဘာပြဿနာမှမရှိဘူးလုံးဝငင်းစင်အေးချမ်းမှာပဲကက်ကတော့အိမ်ပြန်မရမလားမသိဘူးသူသွေးရတော့ဆိုတော့လေအိမ်ပြန်လိုက်တာပိုစီဖြစ်ပါတယ်အခုလောဆင်းတော့တက်တယ်မရှိတော့ဆိုတော့ fan ဘက်ကိုတစ်ချက်ဦးအော် flame က1ရိုက်တယ်ဒါမှလည်း quality လေးကိုကာပြီးသွားတာကစ်အဲ့တော့မှ strike နောက်ကနေ maybe ထပ်ပြီးတိုးမိတာတယ် maybe တော့ပြန်ပြီးတော့ပါသွားတယ်တစ်ဖက်မှာလည်း maybe ကိုကယ်လို့မရအောင်ကာပြီးတာအကိုင်း hurricane chance နဲ့အကောင်လုံးကိုပြန်တွန်းထားတဲ့အနေထားမှာတော့ maybe သူ့မှာတော့လုံးဝ backup ရှိမနေခဲ့ဘူးတစ်ဖက်မှာလည်း oh defender ဝင်လာတဲ့ final blow kick ကတော့ပေးစားဖို့တော့များနေပြီဒါပေမဲ့ spare တစ်ခွက်miss သွားခဲ့တာဖြစ်တော့ကြောင့်မလို့ကစ်အနေနဲ့လုံးဝတော့မတိသွားခဲ့ဘူးဒါတကယ်ကိုကောင်းတဲ့အချက်ပါဘာလို့ဆိုတော့ तू အလဲလာခဲ့တဲ့ hero game မရအပေါ်မှာလက်ပုတ်ကကိုရပါတယ်ဟုတ်တယ်နော်အဲ့ချက်တွေတော့ရှိပါတယ်အဲ့ဒီ hero game ရလိုက်မှဆိုတော့မစိုးဆိုမြအခုလိုမျိုးဒီ spare ဒီတကွက်လွဲသွားကနေစပြီးတော့ပဲအခုလိုမျိုးပြန်ပြီးတော့ပဲအချိန်ကြီးပုတ်သွားတယ်မသေးသွားဘူးအပေါ်ထဲမှာလက်ပုတ်ဒီရဂိုးရှိတွေပါအပြည့်ရလိုက်ပြီဆိုတော့လိမ့်မှာပုတ်ပြီးတော့ဖြဲလို့ကောင်းသွားပြီဗျအဲ့တော့ဒီကတော့ကျွန်တော်ထောင်နေလောက်ပြီဗျသူဂိုရှိတွေပါရိုက်ထားရတယ်ဆိုတော့လေဂိုရှိကိုလည်းတယောက်တည်းခွာတာဆိုတော့ဂိုကပို့ပြီးတော့ရဖို့တော့ရှိပါတယ်ဒါပေမဲ့တခုတော့ရှိရနော် one shot ရဲ့ဒီ session 2-0ဖြစ်နေရလေတော့နည်းသတိထားဖို့တော့လိုမယ်ဒီ session ကတော့သူအားလေးပိုင်းနေရတယ်ခုနကဒီ first black ကိုဘလို့ရှိရင်ခုနကကေးရတယ်သူပဲရင်ပွဲလောက်မနောက်အိုးပြော hurricane dance ကိုဖျက်ပေးသွားတာတော်တော်လေးတော့ကောင်းတယ်အဲ့မှာ shot ကမပြီးရတယ်နောက်ဆုံးတစ်ချက်ကျွန်တော်ဒီတစ်ခါတော့ဒီ session shut down တော့ရလိုက်ပြီး 2-0 ဖြစ်နေရအနေထားတစ်ခုမှာတော်တော်ကြီးကောင်းနေရယ်ကေးရဲ့ level 2တွေ right တိုင်းနေကြီးပဲဒါမှလည်း ace ကိုကျွန်တော် defender လိုက်ပြီးတော့ချနေရအနေထားမှာတော့ ace ပြန်ပြီးတော့ပေးလိုက်တစ်ဖက်မှာလည်း jaw တော့ကျွန်တော် 2/1ဒီနဲ့ maybe ပေါင်းပြီးတော့လောက်ကျန်ပြီးတော့မေးမြန်းလိုက်ပြီးအဲ့တော့မှာတော့ defender တယောက်ပဲကြံခဲ့တယ်အောက်မှာလည်းကျွန်တော်ဒီဘက်ကနေပြီးတော့ DD ကတော့ဖြဲထားနိုင်တာလေးတွေ့ရတယ်ဗျအဲ့တော့ရရင်ရသလောက်လေးတော့ Christian ရတယ်အိမ်ပြန်ဖို့တော့လိုနေပြီးအတင်းလိုက်ချရင်အဆင်ပြေနေတော့မဲ့ purify elbow ဒါတော့မရဘူးဗျနောက်မှာတော့ကျွန်တော်အကိုင်းနေတော့ပါလာရဆိုမဲ့ maybe level 2လေးနဲ့ပဲအလှလေးပဲကန်ပြီးသွားတယ်ဗျကဲဘာပြောတော်တော်လေးအဆင်ပြေပါတယ်ခုနကလို့ရှိရင်ဒီ purify repeat သူချောင်းကန်တော့မှဖြတ်ပြီးတော့တုံးလိုက်တဲ့ဆိုတော့ကြောင့်တော့ပြန်ပြီးတော့ဒီ level 1ကိုပြစ်ခွင့်ရသွားတယ်ဆိုတော့ချောင်းနဲ့ပြန်ပြီးတေသွားတယ်အဲ့တော့ချက်ချင်းမနောက်ကနေ backup ကျလာတဲ့ maybe ရလည်းပြန်ပြီးတော့ဒီဟို ejector လေးနဲ့မှာပြီးတယ်ဆိုတော့နှစ်ကောင်လုံးအသက်ရှင်သွားရင်းနဲ့ဘယ်လို Miro-K fight 3နဲ့တူ network ကလည်းပို့ပြီးတော့ဒီ 2K လောက်တော့ပိုတာအောင်လို့တော့ဘာမစ်ကို game နဲ့မတူးမှာစော်ထားနိုင်တော့မှာပဲကဲတော့ဒီပွဲကတော့အရင်ပွဲလောက်တော့ဂျန်ငယ်တဲ့ဒီအရင်မဝင်နိုင်ဘူးဆိုပေမဲ့အရေးပါတဲ့ကောင်တွေတော့တတ်ထားနိုင်တာလေးကတော်တော်လေးအားသာတဲ့အချက်ပဲပြီးသွားလို့ရှိရင် Benedetta lane ကအားလီမှာမတိမတာလေးဟ
သူကတော့ hero game မပေးရအောင်ဆိုရင်ပဲဒီ lane ရဲ့ tower တွေ go shi တွေကတော့ပေးနေရတော့မယ်ပြီးသွားရင် kit ကလည်းအရန်ကောင်းနေရဲ့ပြောနေတယ် fast ထပ်ပြီးတော့ပဲ kit ဖြတ်ပေးသွားပြန်ပြီ landslot level 2လုံးဝကွက်တိလေးပဲ ace နေနဲ့အဆုံးသတ်ပြီးသွားတယ်ဒီပွဲရဲ့အသက်ကတော့ kit ပဲ hurricane dance တွေအကုန်လုံးဘေးရဲ့ level 2နဲ့ဖြတ်ပေးနေတာအချိန်တိုင်းမနေတော့ဘူး ultimate ကြီးကို level 2လေးတစ်ခွက်နဲ့ဖြည့်ပြီးသွားတာလေးတွေတော်တော်လေးကိုအဲ့တခုလဲလားဆိုတော့လည်းမဟုတ်ဘူးချောင်းက initiate လုပ်ပြီဆိုလို့ရှိရင်လည်းအမြဲတမ်းဒီပေါ်မှာကြီးပဲ initiate လုပ်နေရတဲ့အနေထားမှာရှိတယ်ဗောနော်တော်တော်လေးကောင်းတယ်သူတို့မင်းမှာလုံးဝနေနေပြီလို့ပြောလို့ရတဲ့အနေထားရောက်သွားပြီဗျာဒါကြတော့အဲ့ဘာနှစ်ခါတေသွားတယ်ဆိုတော့လေဟိုကအကိုင်းရတော်တော်ကောင်းတာ hurricane dance နဲ့နှစ်ကောင်ဖမ်းပြီးရတာအကိုင်းဝင်လာတဲ့အချိန်မျိုးမှာတန်းပြီးတော့မောက်လိုက်တာတော့ကွက်တိပဲအဲ့တော့ဘာမှလုပ်ပေးလို့မရှောက်အဲ့တော့လက်ပုတပြားနဲ့ပုတ်တက်လိုက်ပြီးတော့ချောင်းနေနေပဲထပ်ပြီးတော့မှအကိုင်းနဲ့ကပီတာကြီးမတူကရသွေးပြိုင်မနေနေကြတော့မှ maybe တကောင် flick ကတော့တစ်ချက်တာဝါဖြစ်သွားရင်သေဆုံးသွားရဆိုပေမဲ့လည်းပြန်ပြီးတော့ပဲတာဝါနဲ့ hero kit တကောင်နဲ့တော့ပြန်ပြီးတော့ရရှိလိုက်ပါတယ်အဲ့တော့အကိုင်းကတော့တော်တော်လေးတော့ကောင်းပါတယ် map control ကတော့တာသွားပြီဒီကတော့ကျွန်တော်တို့ဒီ hero kit တွေရတယ် hyper တွေအထိပါရနေရဆိုတော့ဒီတီးကလည်း feather ပြီးသွားပြီပေါ်လန်ကလည်းကျွန်တော်တို့ဒါလာလို့ကာဖို့အတွက်ကကြတော့နည်းနည်းလေးဒီကိုပြန်ပြီးပိတ်ထားတဲ့အနေထားမှာရှိရဲဆိုတော့เนาะစင်းတော့မပြီးပါဘူးဒါပေမဲ့ buff တော့ပေးရမယ်ရီဆန်ရှင်းကနည်းနည်းတော့ရှိန်နေတယ်သူ blue buff သွားမစားဘူးရီဆန်ရှင်းကလည်းသူvision မမြင်ရလဲပါစလိုက်ပြန်ပြီးမှောက်သွားတယ်ဗောနော်အဲ့ဒါလေးကတော်တော်လေးကိုအချိန်မကောင်းသူအားလေးမြတ်မဒီ2-0ဆိုတဲ့ KD လေးကသူတော်တော်လေးတော့ကောင်းနေဆိုနေမယ်လေအခုနှစ်ခေါက်ပြန်ပြီးသေသွားတဲ့အချိန်မျိုးအဓိကအဲ့ဒီအနာမှာ kick ကတော်တော်လေးဒီဘောတဲ့အရန်နောက်တယ်လို့ပဲပြောရမှာပဲပုံမှန်ဆိုရင် fail လောက်တယ် hurricane dance မှာ2 man ဆိုလို့ရှိရင်အများနဲ့မိနေတာဒါပေမဲ့ kick ရဲ့ဒါ level 2တွေကကျွန်တော်တို့ပြန်ပြီးတော့မ fail အောင်ထိမ့်မိထားနိုင်တယ်ဗျဒီပွဲရဲ့အသက်ကတကယ်ကို kick ပါတောင်းလည်းမပေးဘူးနော်ဟိုဘက်အကောင်နေဒီဟိုအကိုင်း hurricane dance တွေပါအားရရှော့ရလား ဖာရှားတေသွားတယ်နည်းနည်း brush ကို shut ထိသွားတယ်တင်အဲ့တော့လပူကလည်းအခုချိန်မှာ queen swing တွေပါလာပြီအဲ့တော့ဒီမှာ ace နေနဲ့တော့ retriever ပေါက်ထားတယ်ဖြစ်နိုင်တော့ဒီကောင် strike ပါထိုးဝင်နေတူတယ်တခါတည်းအပြတ်ပဲနောက်မှရှိနေရီဆန်ရှင်းကပလိန်သွားထိနေရသေးတယ်အဲ့တော့ချက်ချင်းပဲတက်လာတာ maybe နဲ့ kit နဲ့ tower ဆိုတာတိတ်ပြီး game မဆိုင်တော့ဘူးအခုချိန်မှာအကောင်လုံးဝင်ကျုံတော့မှာပေါ့နော်let's lot ဒီကွာ ace နေနဲ့ level ရတဲ့တော်တော်ကြီးတောင်းနေတာဆိုတော့အလောက်ထိသူ့ဘယ်သူမှပြိုင်မြတ်တစ်ဖက်ကဒီ UDeVo ဘက်ကမေးလို့မရှောက်ဘူး6တော့ပါတော့လေလိုက်ပြီးတော့မာပြီးဒါပေမဲ့လုံးဝအစမပြေတဲ့အနေအထားမျိုးမှာတော့game number 2 Apollo second tower နဲ့အောက်ဒီ mega first tower ယူဖို့တော့ Barmis ကိုတင်ကြံ့နေပါသေးတယ်အဲ့တော့တက်တယ်ကတော့ထပ်ပြီးတော့ပဲတောက်လျှောက်ကိုပဲကျွန်တော်ရောက်အောင်တော့ယူနေရယ်အဲ့တော့ tower တွေကလည်းစုစုပေါင်းဆိုလို့ရှိရင်တော့နှလုံးပေါ့နော်ဒါပေမဲ့ first tower တော့ယာတိုင်းအမ final blow နဲ့ပဲအတင်းတော့ဝင်အိင်းနေဒါမှလည်းတက်တယ် buff ကိုတော့မရရအောင်စားရသေးတယ်နောက်မှာတော့ဒီကတော့ဝင်လာပြီးတစ်ဖက်မှာ maybe အရင်တော့ဝင်သွားတဲ့အနေထားမှာတော့လပူဝင်ပြီးတော့ရိုက်နေရယ်အဲ့တော့နောက်မှာ3လုံးသွားထိနေမှာ father ace ဆိုထက်ကျဲတာရီစချင်းကြောက်သွားပြီဒီသူရသားလေးနဲ့မတီဝအောင်အဲ့မှာ ruby tt အကုန်လုံးပတ်ရိုက်နေပဲနောက်ဆုံးတစ်ချက်မှာ mini yes or maybe သူ့မှာ flame ကတော့ရှိတယ်ဖန်တီးပေးခြင်းတော့ဖန်တီးပေးလို့ရတဲ့လာအားရောအဲ့ပြောတော့ Fade Arm Stop ပဲသူ့ရဲ့ Winstone damage ကတော်တော်လေးထွက်နေပြီဆိုတော့ Ruby DD သူ service တွေပါရင်တိတ်ပြီးမမှတ်ဘူးပေါ့နော်အရေးကြီးတဲ့အချိန်မဟုတ်ဘူး maybe ကလည်းအဲ့လိုလုံးမှာဆိုလို့ तू ကလည်းချိန်နဲ့မှအပိုင်ရပြီဆိုတဲ့အချိန်မှာကျုံးလိုက်တာစင်မပြေဘူးဖြစ်သွားတာပေါ့နော်ဘာကြောင့်အဆင်ပြေပါတယ်သူတို့အခုလိုမျိုးဒီဘယ်တဲ့လုံး white out ထိပါရလိုက်တယ်ဆိုတော့အခုတက်ပြီးဒီကမှာ V မာပြီးထားတော့မှာပဲလုံးဝအဲ့ဒါဆိုလို့ရှိရင်အကိုင်းကကျွန်တော်တို့ V ကိုကတ်နိုင်မှာရပါဟုတ်တယ် V ကိုမကတ်နိုင်လို့ရှိရင်တော့မရဘူးမကတ်နိုင်မချင်းသူ့ရဲ့ spare ကလုံးဝပေါက် useless ဖြစ်သွားပြီဟုတ်တယ်ဒီပွဲမှာအကိုင်း LD ကငပုတ်ကြီးလိုဖြစ်သွားတယ်သိရမှာဘာမှအပိုကြီးဖြစ်သွားတယ်လက်ငလဲပဲရှိတာဘာမှလုပ်မရဘူးတော်တော်လေးကောင်းတယ် mini street ပါရှာဝါခဲ့တယ်ဗျာကျွန်တော်စားပြီးရတော့ရတော့မယ်ပေါ့နော်အဓိကဒီအများကြီးလုပ်ပေးတာပါတယ်ရှေ့မှာခေါင်းထိုးတာသူ့ရဲ့ damage output တွေကြားထဲမှာတော့ဒီ jury DD ကတော့ဒီမှာအကောင့်တစ်ချက်လောက်ပဲလိုက်ပြီးတော့ ultimate နဲ့ flip ရပါတယ်တွဲပြီးတော့သုံးပြီးတော့လေးဝင်သွားတယ်ဟိုဖြောက်ဝင်သွားပြီးတော့လုံးဝ ultimate ကိုလုံးဝပတ်ရမ်းလိုက်တယ်ဟိုဘက်ကောင်သွေးကိုင်းသွားတဲ့အချိန်မှာနောက်ကနေပြီးတော့ဒီ Ruby DD 1-2 ပုံမှန်လေးပဲပြီးသွားတာတော့မှပဲ mini ST ရှောက်သွားတယ်ပေါ့နော်အဲ့တော့တော်တော်လေး Barmis ကိုကောင်းတယ်သူတို့ကြိုးစားထားတာတော်တော်လေးတိတာဆိုတော့နောက်ထပ်မကြခင် second 30ဆိုရင်တော့ first lot ပေါ်ပါတော့မယ်နောက်ဘောကလည်း1000နီးပါးလောက်ထိပြတ်သွားတာဗျအဲ့ဒီခါကျတော့ဒီကိုအရင်က10နှစ်ကိုမှ1000ပြတ်တာအခုကျတော့9မိနစ်လောက်ပဲရှိသေးတယ်အဲ့လောက်ပြတ်နေတာဆိုတော့ 1.1 နေတာဒီပွဲကတော့ပို့ပြီးတော့ဟောမဖြစ်တော့ဘူးအစင်မပြေတော့ဘူးလို့တော့ကျွန်တော်ထင်တယ်ဒီအကိုင်းရဲ့စူးစမ်းသမျှအရာမထင်ဘူးဖြစ်နေတာဗျအကောင်ဆောင်းစူးစမ်းတယ်အကိုင်းကဒါပေမဲ့သူဘလောက်ပဲလှုပ်ဘာဒီဘက်ကလုံးဝဒီပြိုင်မဲ့ဒီ counter spare တွေကပါနေတာဆိုရေစရှင်းတော့ပါလို့လေအားလေးပိုင်းလေးပဲရခဲ့တယ်ဒါပေမဲ့ drop နည်းနည်းလေးဟောဖြစ်သွားပဲပြောချလာတော့မရတော့ drop ကပဲစကားပြောသွားတယ်ဆော့တော့နှစ်သိန်းလုံးအကောင်းဆုံးဆော့သွားတယ်ဘက်ကဒီအညောင်နှကောင်ပေါ့နော်ဒီဟိုအဓိကဒီ damage ပို့ပြီးတော့ထွက်နေရတော့ဒီ Ruby DD ပြီးတော့ Ace ကလည်းတော်တော်လေး fat တယ်ဂိုးလိန်ကိုတည်မှာဂိုးလိန်ဆိုတော့ fade မ fade များတယ်ကောင်းကြီးကမ fade တော့ဆိုတော့ဆောင်းဝမ်းတာတယ်အဲ့ဒါမျိုး buff ပါထပ်ပြီးတော့ပေးလိုက်
ရသွားလို့ရှိရင်အောင်ဆရာကြီးဖြစ်သွားပြီ ကဲ7 minute လော့ပဲ AC ပဲ easy လေးကေးပြီးတော့ကျွန်တော်တို့ပြီးသွားရင်တော့ mega UV အံ့မယ်ဒါဆိုလို့ရှိရင်တော့3မှတ်ကျွန်တော်တို့ upper bracket ကကျွန်တော်တို့တက်ပဲဖြစ်မှာပေါ့နော်အေးစေးပါအဲ့ first slot land slot ပဲထပ်မပိုင်ဆိုင်ပြီးတိုင်းအရှိမ vision ပြပေးနေရတော့ kick out လဲမှာတော့ D ရှိပါတယ်လင်း3လင်းကိုဘာမှမကိုသူတို့လုံးဝညီတို့ညီမတွေလိုက်ပြီးထိန်းနာပေးပြီးတော့လုံးဝ pressure ပေးတဲ့ပေးချက်တွေကတော်တော်ကြောက်စရာကောင်းတာလက်ရှိချိန်ဒီကတော့ကျွန်တော် fast လို့ပေါ်တော့ damage တော့ထွက်တယ်ဆိုတော့ first law တော့ defend လို့ရမယ်ထင်တယ်ကျွန်တော်ထင်တာတော့သိလားဒါပေမဲ့ဟို BG ရဲ့ဟိုကိုလည်းကြည့်အောင်ပဲဗျဒီ law decision ပေါ့နော်သူတို့ objective ကဘာဖြစ်သွားမလဲအဲ့ဒါလေးစောင့်ကြည့်အောင်ပဲအဲ့တော့နည်းလောကတော့တက်လာပါပြီကျွန်တော်ပေါ်ကနေပြတက်လာမယ်ဒိန်းကြီးကတော့အကုန်လုံးရှင်းရတယ်အလေတွေရောအောက်တွေရောပေါ်တွေရောကျွန်တော်ရှင်းရတဲ့အနေထားသူဖမ်းနေနေတာအဲ့ကောင်စောင်းမုန်းနေမုန်းနေတော့ပြီတိရ Hurricane Dance ကိုငါ Hurricane Dance ကို ever ဖြတ်နေရကောင်ဆိုပြီးတော့အဲ့တော့ဒီ V ရလေ position ကျုံလို့မရောက် Fashion Express Saucy လေးပဲ create ပေးဖို့ကြိုးစားခဲ့တယ် maybe level 2လေးပဲကြီးပါတယ်တော့ချက်ချင်းပဲပြန်ပြီးဆုတ်သွားပြီအဲ့တော့ Harris ရဲ့ damage ကတော်တော်လေးကိတ်နေရယ် Banana မခံနိုင်ဘူးသူက immune လို့ပဲရတာ damage တချို့ damage တွေဆိုလို့ရှိရင်တော့အရင် immune လို့မရတဲ့အနေထားမှာရှိတယ်အော် Lancelot level 2မှာရီဆိုရှင်ကအရင်ပြတ်သွားတယ်လေအဲ့မှာ Banana spell ဝင်တောင်းမြဘာမှတော့မထူးတော့ဘူး Hurricane Dance တော့မပေးလိုက်ရဘူးတစ်ဖက်မှာလည်း Faye Ultimate One Stone အကောင်လုံးကြားထဲမှာပဲ game number 2လဲ Burmese goal ပဲထပ်မံပြီးတော့အနိုင်ရရှိသွားခဲ့ပါပြီ 2-0 ကကျွန်တော်တို့တက်ပါတကယ်အဆင်ပြေပါတယ် Burmese ကိုသူတို့အများကြီးကြိုးစားပြီးတော့မှအခုလိုမျိုး 2-0 တပွဲမှမရှုံးအောင်2မှတ်ဘာလဲဒီ3မှတ်အပြည့်ယူရတယ် 2-0 ဆိုတဲ့ရလဒ်ကိုတော့ပတ်မှန်ဆန်နိုင်ပဲရအောင်လို့တော့တိမ့်ပိုက်ပြီးသွားရင်းနဲ့ပဲဒီနေ့အဖွင့်ပွဲဘာမစ်ကိုတဲ့အဖွင့်ပွဲလေးမှာတော့လှသွားခဲ့ပြီပေါ့နော်အဲ့တော့တကယ်ကိုကောင်းပါတယ်ကျွန်တော်တို့ဒါတကယ်လို့3မှတ်ရသွားပြီဆိုတော့အုပ်စုကနေတက်ဖို့ကတော့ပို့ပြီးတော့အဆင်ပြေသွားခဲ့ပြီလို့ပြောလို့ရတယ်ကျန်တဲ့ပွဲစဉ်တွေလည်းကြည့်အောင်ပေါ့နော်အဲ့တော့နော်ဒီနေ့အတွက်နောက်ဆုံးပွဲမှာလည်းဆိုရှင်ဒီဘာမစ်ကိုနဲ့ resurgence နဲ့ပွဲကကြံနေသေးတယ်ဆိုတော့အားလုံးဘဲမသွားပဲနဲ့ပဲကျွန်တော်တို့နဲ့ပဲတူတူချက်ပြီးတော့ရှိနေမယ်လေမျောလဲမှာတဲ့နောက်ဆုံးပွဲလေးမှာလည်းဘာမစ်ကိုပွဲကြံနေပါသေးတယ်ဂျားထဲမှာကျွန်တော်ထပ်ပြီးတော့စောင့်ကြည့်ရမယ်တခြားအသင်းတွေရဲ့လက်စွမ်းတွေကိုလည်းထပ်ပြီးတော့ကြည့်ရပါဦးမယ်2-0မြန်းတာကွာစောင်းမြန်းစင်ပြေးအဲ့တော့ကျွန်တော်live ကိုတော့ပိတ်လိုက်တော့မယ် live ကိုပိတ်ပြီးတော့ကျွန်တော်တို့ဟိုဟာလေဒီ my idea လွှင့်ဖို့အတွက်ကြိုးစားနေရဗျာဟိုဟာအဲ့ software ပြဿနာလေးဖြေရှင်းလိုက်တော့ဦးမယ်နော် now live ကလာဖို့အတွက် second ဟုတ်ပါဘူးမိနစ်20လောက်တော့ကြာအောင်မယ်ဆိုတော့လေအဲ့ကြားထဲမှာကျွန်တော်တို့ live လေးကိုခဏပိတ်ထားပြီးတော့လာကနီးကြရင်တော့လွှင့်ထားမယ်ဆိုတော့ကျွန်တော်တို့ channel ကို subscribe မလုပ်ရသေးတဲ့လူတွေက subscribe လုပ်ပြီးတော့ဒီက notification လေးယူရလိုက်ပါ notification ယူတာတော့မှကောင်းကောင်းလေးကိုနှိပ်ထားပေးပါပုံမှန်တော်များများသုံးကြတာ Facebook ပဲသုံးတာဆိုတော့ Facebook ကတော့ notification တက်တာတော့သတိထားမိကြဒါပေမဲ့ဒီ YouTube က notification တက်လို့ရှိရင်တော့တိတ်တော့မသိကြဘူးဆိုတော့ဒီ YouTube ကကျွန်တော်တို့ဒီ channel ရဲ့ notification လေးကိုလည်းယူထားလိုက်ပါဆိုလို့ရှိရင်တော့ကျွန်တော်ပွဲပြတိုင်း bro တို့အနေနဲ့သိရမှာဖြစ်ပါတယ်အားလုံးပဲခေါင်းလောင်းလေးကိုနှိပ်ထားပါခေါင်းလောင်းလေးမြင်တက်ခဲ့ပါဒါပါပဲခင်ဗျာကျေးဇူးပါရှင်